အဲတော့ဒီနေ့အဲတော့မနေ့ကတော့ဒီမြေစီမာပြတိပရာလမ်းစဉ်အစမှာတမာဒိဋ္ဌိတဲ့အမှန်ကိုအမှန်အတိုင်းမြင်ရမယ်ဆိုပြီးတော့ဆက်ပြီးတော့တည်ထားရဲပါ ဟုတ်ပြီအဲ့ဒီအမှန်ကိုအမှန်တည်းမြင်ရမယ်ဆိုတဲ့နေရာမှာဘယ်အရာတွေအပေါ်မှာအမှန်ကိုမြင်ရမှာတော့ဒီလိုမင်းစရာရှိလာခဲ့ပေါ့ဘယ်အရာတွေရဲ့အပေါ်မှာအမှန်တရားကိုမြင်ရမှာလည်းဆိုပြီးတော့မင်းစရာရှိတဲ့အတော်ကြောင့်မလို့အောက်ကအဲတစ္စာ၄ပါးဆိုတဲ့ကာကတခုထပ်ပြီးတော့တက်လာတယ်သမာဓိတိနဲ့ဆက်ပြီးတော့ပေါ့နော်အဲ့တော့တစ္စာ၄ပါးတစ္စာ၄ပါးဆိုတဲ့နေရာမှာ အဲ့မြတ်စွာဘုရားတစ္ဆာလေးပါးကိုဟောရမယ်ဆိုတော့အပ္ပမဟာဥဆုံးเนาะဒီအခုဒီတရားကပပစီတာလို့ခေါ်တဲ့လောကကနေပြီးတော့မှလွမြောက်ချင်တဲ့ပုဂ္ဂိုလ်တွေအဲ့အတွက်ရည်ရွယ်ပြီးတော့ဟောတဲ့တရားဖြစ်တယ်။အဲ့တော့လောကကနေပြီးတော့မှလွမြောက်ချင်တယ်ဆိုရင်ဒီလောကကြီးကเนาะဒီလောကကြီးကဘာဆိုတော့မသိပဲနဲ့ လောကကနေပြီးတော့မှလොမြောက်ဖို့ရှာတယ်ဆိုရင်အဲ့ဒီဇကားကလူကြီးကြီးအရိပ်ဖြစ်နေလိမ့်မယ်မာတီနီယာကနေဖက်ပြေးခြင်းတယ်ဆိုရင်ဟောတီနီယာကသူ့အတော့အစင်မပြေးလို့မကြိုက်လို့မကောင်းလို့ပြေးခြင်းတယ်အဲ့လိုပဲအခုကလောကကနေပြီးတော့မှလොမြောက်ခြင်းတယ်ဒါဆိုရင်လောကကနေပြီးတော့လොမြောက်ခြင်းတယ်ဆိုရင်ဒီလောကကြီးအကြောင်းကိုသိရမယ်ဟောလောကကြီးဘာဖြစ်နေလို့လောကကနေပြီးတော့ လုံးမြောက်ချင်ရတယ်အဲဒါကြောင့်မို့လို့အဲမြတ်စွာဘုရားကအဲ့ဒီမှာအရင်အုံဆုံးသူ့ရဲ့ဉာဏ်တော်နဲ့ကြည်လိုက်တဲ့အခါမှာလောကကြီးတစ်ခုလုံးဒီเนาะဒီဘာဖြစ်လဲဆိုတော့အရင်အုံဆုံးကြည်တဲ့အခါမှာပေါ့အနည်းရပြောသလိုပေါ့တကယ်ဝိဘဝတနာဉာဏ်နဲ့ကြည်မယ်ဆိုရင်ตายရာជាဆိုတာဘာတစ်ခုမှမရှိဘူးဆိုတာအဲအဲ့လိုပဲပေါ့မြတ်စွာဘုရားလည်းပဲတကယ်ဉာဏ်တော်နဲ့သိချာလောကကြီးကိုကြည်လိုက်တဲ့အခါမှာလောကကြီးတစ်ခုလုံးက အဲဒုက္ခအတုံးကြီးပဲဆိုတာကိုတည်တည်ချာချာသိသွားတယ်ပေါ့အဲအဲ့လိုသိသွားတဲ့အတော့ကြောင့်မို့လို့ပထမဥဆုံးသမဒိဋ္ဌိမှန်ကန်စွာမြင်ရမယ်ဆိုတဲ့နေရာမှာအဲပထမဥဆုံးဒုက္ခသစ္စာဆိုတာကိုအရင်ဆုံးဟောလိုက်တယ်ပေါ့အာလောကီကဒုက္ခကြီးဖြစ်နေတဲ့အတော့ကြောင့်မို့လို့အဲ့ဒီလောကကြီးကနေပြီးတော့မှလොမြောက်ချင်တာဟဲ့အဲဒီလိုပေါ့နော်လို့ဆိုလောကကနေလොမြောက်ချင်နေဆိုရင်ဒါကလို့ လောကကဘာဖြစ်နေမှာမသိပဲနဲ့လွန်မြောက်ချင်နေလေဆိုရင်အာဉာဏ်ရရာဖြစ်နေမှာဆိုတဲ့အတော့ကြောင့်မို့လို့ပထမဦးဆုံးအဲဒုက္ခသစ္စာလောကကြီးဟိုကြည့်ပြီးတော့လောကဒုက္ခပဲဆိုပြီးတော့ဒုက္ခသစ္စာကိုဆက်ပြီးတော့ဟောတယ်ပေါ့ဒါကတော့ဒီဉာဏ်နဲ့သမုဒိယရောနိရောဓရောမဂ္ဂရောအဲဉာဏ်နဲ့သစ္စာ၃ပါးနဲ့ပတ်သက်သစ္စာ၃ပါးနဲ့ပတ်သက်ရင်ဒီဘုရားဘာသာနဲ့ ကျန်တဲ့ဘာသာတွေမှာကတော်ဟိုဘယ်လိုပြောမလို့အရှူဝါဒတွေအများကြီးကျွဲပြတယ်ပေါ့သမုဒိယနေရဓမ္မကနဲ့ဒါမှမဟုတ်ဒီဒုက္ခသစ္စာเนี่ยပတ်သက်ရင်တော့တိတ်ပြီးတော့ကျန်တဲ့ဘာသာတွေเนี่ยအယူဝါဒကျွဲပြเสียမရှိဘူးเนาะအခုပြောမယ့်ဒုက္ခတရားတွေကိုလဲကျန်တဲ့ဘာသာတွေရာလဲပြောတို့ကဒုက္ခလို့ဒုက္ခဆမျူဒုက္ခလို့လက်ခံကြတာပဲပေါ့အဲ့တော့ဒီမှာဒီအခုငါပြောသလိုပဲဒီ တရားကတရားဦးဆိုတာကပပတိဒနော်နောက်ဆုံးဟိုနားလည်အောင်ပြောရင်အရိယာဖြစ်အောင်လို့ခေါ်တဲ့တရားဆိုတော့သူကဒီဒိဋ္ဌိနဲ့အဓိကကတော့အယူမှားမှုဆိုတော့ဒိဋ္ဌိနဲ့ယုံမှားမှုဆိုတော့ဝိစီကိစ္စာกินအောင်အဓိကဖဲရအဒီတရားကိုခေါ်တာဖြစ်တဲ့အတွကြောင့်မို့လို့အစအဦးဆုံးခေါ်တဲ့သစ္စာတရားမှာဒုက္ခသစ္စာကိုစပြီးတော့ခေါ်လိုက် ဒုက္ခတစ္ဆာကိုတရားနာတဲ့ပုဂ္ဂိုလ်တွေကလည်းပဲပင်စားဝေကီ၅ဦးဆိုတော့သူတို့ကိုး၌ကလည်းပဲเนาะအခုဒီဟောမဲ့ဒုက္ခတရားတွေကိုသူတို့ကိုး၌ကလည်းပဲသူတို့ရဲ့ញံတဲ့အထိုင်းအလောက်တည်တဲ့အတော့ကြောင့်မို့လို့အဲ့ဒီလောကတွေကနေပြီးတော့မှာသူတို့ကယုံထွက်ပြီးတော့ဒီဓမ္မနယ်ဘက်ကိုရောက်လာကြတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့ဘာကြောင့်မို့လို့အလုံးလက္ခဏာနိုင်တဲ့တစ္ဆာတရားကိုပဲမြတ်စွာဘုရားကเนาะဟိုဘယ်သူမှ အော်ယုံမအတန်တရာမဖြစ်နိုင်တဲ့တိစ္ဆာတရားကိုပဲအရင်ဦးဆုံးစပြီးတော ओ, ့ဟောလိုက်တာပေါ့ဒုက္ခတိစ္ဆာဆိုပြီးတော့အဲ့တော့အဲ့ဒါလေးတစ်ခေါက်ပါဠိဖတ်ရမယ်အေရန်ခခုဒီမှာဟိုမင်းအဝါလေးနဲ့တားထတာတော့တိစ္ဆာလေးပါးမှာဒီဇဂအေရန်ခပါဏပိခဝေအရိယာတိစ္ဆံဆိုတဲ့အဲ့ဒီဇဂရရဲ့လေးတာတိစ္ဆာလေးပါးလုံးမှာတူတယ်ခေါင်းဟိုတိစ္ဆာလေးပါးလုံးမှာအဲ့ဒီဇဂရရဲ့လေးတာအဆာ ဘိုနေံအယအစာပြိုးသကကပြိုးအနေနဲ့တူလိုက်မယ်။ကြံတဲ့နေရာတွေမှာတော့မတူဘူးဗောနော်။အဲ့တော့အေရန်ခောပနာဘိခဝေဒုက္ခံအရိယသစ္စာဇာတိပိဒုက္ခဆရာပိဒုက္ခဗျာတိပိဗျာတိယပုံလဲဆိုတော့သူကဒုက္ခောဗျာတိပိဒုက္ခောမရဏံပိဒုက္ခံနှပ်ပုံလဲအပိယေဟိတံပယောဂောဒုက္ခောပိယေဟိဝိပယောဂောဒုက္ခော ယံပိဿံနာလ ब् တိတံပိဒုက္ခတံခိတ်တေနပင်စုပါဒနာခန္ဓာဒုက္ခနာနယ်လေးစာလုံးကဖုံးသွားတယ်ပေါ့အဲ့တော့ဒုက္ခသစ္စာရှစ်ချက်အဲ့ဒုက္ခအများကြီးရှိပြီမြယ်လို့ဒီမှာသင်ရှားပေါ်လွင်နေဒုက္ခရှစ်ချက်ကိုအရင်ဦးဆုံးမြတ်စွာဘုရားခေါ်လိုက်တယ်ပေါ့နော်အဲ့တော့အဲ့ဒါလေးကိုနာနယ်လေးမြန်မာပြန်ကြည့်ရအောင်เอกဝိယံတို့တဲ့ ဣရန်ခောပါဏီသောဠတ္တေကဒုက္ခဒုက္ခဖြစ်သောအာရိယသစ္ဆံအာရိယသစ္စာဒီဟောအာရိယသစ္စာဆိုတာကနော်ဒီကိုအာရိယပုဂ္ဂိုလ်တွေဒါသိအပ်သောဒီဒုက္ခအစိအမှန်ကိုအတိအကြသိတာကအာရိယပုဂ္ဂိုလ်ပဲဒါကြောင့်မို့လို့အာရိယသစ္ဆံဆိုတာကအာရိယပုဂ္ဂိုလ်တို့ဒါသိအပ်သောသစ္စာအဲနောက်တနည်းပြောမယ်ဆိုရင်အာရိယဖြစ်အောင် ပြူတတ်တဲ့တစ္ဆာဒီတစ္ဆာတရားတွေအရះပုရောဇင်ဘဝနေပြီးတော့အာရိယဘဝရောက်သွားအောင်လဲတို ए, ့ကလုပ်ပေးနိုင်တယ်ပေါ့နော်ဒါကြောင့်မို့လို့အာရိယဖြစ်အောင်ပြူတတ်တဲ့တစ္ဆာနော်ဟိုတနည်းအားဖြင့်မဖောက်မပြန်မှန်ကန်တဲ့တစ္ဆာဒီတစ္ဆာတရားတွေကိုတိမီဆိုရင်အာရိယဖြစ်မယ်အပဲတကားပဲဒါအာရိယတစ္ဆာရဲ့အထိပဲပဲအဲ့တော့အရင်အာရိယတစ္ဆာ၄ခုမှာပထမဥဆုံးကဒုက္ခအာရိယတစ္ဆာနဲ့အဲဒုက္ခတစ္ဆာကို အရင်ဦးဆုံးကြရရေဗောเนาะအဲ့တော့အဲ့လိုကြရတဲ့နေရာမှာနံပါတ်နော်ဇာတိပိဒုက္ခဒါလေးကိုခဏထားလိုက်ဇရာပိဒုက္ခပူချင်းဒီလဲပဲဇရာနော်ဇရာပိအူချင်းဒီလဲပဲဒုက္ခဆင်းရဲတယ်နော်ဒုက္ခဆင်းရဲတယ်အဲ့တော့ဒီမှာဟိုဒါထင်ရှားပါတယ်เนาะတတ္တဝရတွေကနေတိုင်းနေတိုင်းအမြဲတမ်းအချိန်တိုင်းအချိန်တိုင်းမှာဥနေကြတယ်ဗော ငယ်ငယ်ရရယုတ်တဲ့အခုကြီးလာတဲ့ယောက်ျားတွေမတူတော့ဘူးငယ်ငယ်ရရမျက်စိအမြင်နဲ့ငယ်ငယ်ရရမျက်စိကောင်းမယ်အခုကြီးလာတဲ့အခါမှာမျက်စိတွေမှုန်လာတယ်မျက်မှန်တွေအားကိုလာတယ်တွားတွေလည်းပဲအဲကြီးလာတဲ့အခါမှာငယ်ငယ်တုန်းကလိုဟိုတော့အယားယားကို깟ချတာတို့ဖြတ်ချတာတို့မလုပ်နိုင်တော့ဘူးဟိုဖြဖြလက်လက်တန်တန်မာမာမရှိတော့ဘူးပေါ့နော်ရိုင်းတိရိုင်းတိုင်းထိုင်းတိုင်းမိုင်းမိုင်းဖြစ်လာတယ်ဘာဘုတ်ပဲလှုပ်လို့အဲအာရှီပါရှီအာနံမာနဲ့မလုပ်နိုင်တော့တဲ့ပုံစံတွေ စေတွားရင်ကိုမပါတာတွေပေါ့เนาะဓာမျိုးတွေကဒါဇရာပိဒုက္ခပဲပူချင်းဆင်းရဲတွေပဲเนาะအရင်တော့ဟိုဟိုတင်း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 မှမှာเนาะချောမွေ့တင်းပါတဲ့အသားရည်တွေရလဲပဲအခုချိန်မှာပုံမင်းချင်းရောပြီးတော့တရေပယ်တွေတွွန်နေ၊တံရတန်ချက်တွေဖြစ်လာပြီးသွေးတွေဖြူလာပြီးအဲသွေးဖြူတာကိုလူမြမာဆိုးလို့ဆေးဆိုးလဲပဲခဏပဲ။ဟောဒီဇရာဒုက္ခကိုအဲ့ဒီဆေးတွေဒါတွေကလည်းအမတုနိုင်ဘူးခဏပဲအတုနိုင်တယ် အဲ့ရအဲလဲဆိုရင်ဇာတာဒုက္ခအဲ့လိုပူလာတာကိုဘယ်သူကဘယ်သူကလိုချင်လဲဆိုရင်ဘယ်သူမှမလိုချင်ဘူးပေါ့အဲ့လိုမလိုချင်တဲ့အတော့ကြောင့်မယ်ဘယ်သူတို့အဲ့ဒီဇာတာဒုက္ခကိုအန်တုကြတာပဲလေစပင်ဆေးဆူရတာနဲ့တဖုံးတူတွေတာတာနဲ့ဟောဒီကတော့အခုဟာအတားအယှက်တွေပြန်တင်းအောင်လုပ်ပါဆိုဘာသိုးရယ်ဆိုလာမသိဘူးနော်အဲ့ရှိမေးတော့မဟုတ်အဲ့အဲ့လိုတွေထိုးပြီးတော့အန်တုကြတာပေါ့နော်ဒါ ဒါလည်းဘယ်တော့ပဲအန်တူအန်တူအရေးပုံမင်းရင်ရုံးလို့ဆိုတဲ့ထံကိုဘုရုမမလွန်ဆန်တဲ့ငူနာယီမိနစ်စက္ကန့်အလိုလဲခနာတာ။ဒါကြောင့်မို့လို့အဲ့လိုမဖြစ်ခြင်းပဲနဲ့မအိုခြင်းပဲနဲ့အိုလာရတဲ့အခါတော့ကြောင့်မို့လို့အဲ့ဒီဇရာလေးအသည့်လည်းပဲဒါဒုက္ခပဲတဲ့။အထကဗျာတိပိဒုက္ခတဲ့။နာချင်းဆင်းရဲပေါ့။နော်။အမြဲတမ်းကြားမှာတယ်ဆိုတာဘုရုမမရှိဘူး။ဒါလေးပဲပေါက်ပြန်တဲ့အတွကြောင့်ပဲဖြစ်ဖြစ်အကြောင်းအရာတခုခုချွင်းလို့ပဲဖြစ်ဖြစ် အာရှာနာယောဂားတွေရတာတဆိုင်မဟုတ်တဆိုင်ကတော့လူတိုင်းတွေ့ကြရတာပဲဘိုးခိတာအာဂနုယောဂားလို့ခန္ဓာတပ်ဖြစ်တဲ့အဲယောဂားဆိုရင်အရင်ကြီးမစိုးရုံမဲ့လို့အချို့ယောဂားဆိုရင်တသက်လုံးအဲလူစဉ်မမြောင်လို့နှိမ့်ဆက်တာเนาะဒီနိုင်ငံရေရးနေစရပြီးတော့မှဂရင်းဘောမှာအငြင်းလဲပြီးတော့နေနေရတာလူစဉ်မမြေဖြစ်သွားတဲ့ယောဂအမျိုးတွေအချို့အသက်ကုန်တော့မှရန်ရှာတာစသည်ဖြင့်ပေါ့เนาะအဲ့လိုအနာယောဂအမျိုးတွေ ဖြစ်တာကိုဘသူကလို့ခြင်းလဲဆိုရင်ဘသူမှအဲ့လိုဖြစ်တာကိုမလို့ခြင်းဘူးမလို့ခြင်းတဲ့အတော့ကြောင့်မဟုတ်လို့လည်းပဲဆေးကောင်းဝါကောင်းတွေအတက်နိုင်ဆုံးအဲမိဝဲပြီးတော့မှဒီဇရာဒီနာတာကိုတွန့်လန့်ကြရတယ်ဒါမှလည်းပဲဘလောက်ပဲတွန့်လန့်တွန့်လန့်အဲအဒီနာခြင်းဇရာကတော့เนาะဒီဘလို့မှတွန့်လန့်လို့မရဘူးဒါလည်းပဲအကြောင်းဗျာတိဒုက္ခတဲ့เนาะဗျာတိနာခြင်း ਆ လည်းပဲဆင်းရဲတဲ့မရဏပိထုခံတဲ့သိခြင်းတရားပေါ့เนาะ ေပိုရေခုနကတော့စာစရာအိုရပြာတိနာရဲအိုချင်းနာချင်းဒီင်မကဘူးနောက်ဆုံးကြတာဘာဖြစ်လဲဆိုရင်ဟိုတတဝမှန်သမျှဘယ်လောက်ပဲအိုရအိုရနာရနာရနော်ဟိုတွေ့ရမှာလောက်တော့မကြောက်ဘူးဟိုအိုရအဲ့မှာအိုပစိအဲ့မှာမသိရင်ပြီးတာပဲဘယ်လောက်ပဲနာနာနာပစိမသိရင်ပြီးတာပဲ အဲ့လည်းဆိုတော့တတဝမှန်သများကိုဘဝကိုအရန်နှစ်သက်တွေ့တာတယ်ပေါ့ခင်မင်းခင်တွေ့ကြတယ်ပေါ့ဒီဘဝနေတေဝမှာကိုအရန်ဆိုရင်ညညเนาะအရန်ဟို market ဈေးဆင်းဆိုရင်သူ့နားမှာ0 45ရောင်းလောက်ထားတာဆိုတော့တမလို့တေမှာဆိုလို့เนาะမတည်အောင်ဆိုပြီးတော့ဈေးအောင်နေမတည်အောင်မှာကိုအရန်ကိုကြောက်ကြတယ်ပေါ့ဟိုဖြစ်နိုင်လည်းမရမတည်အောင်လို့တေးခြင်းတရားကိုသူတို့ကာွယ်ကြတယ်ပေါ့เนาะအသက်ရှည်ရှည်နေစား ကောင်းသောစေနိုင်ငံခြာ व, းရှိစေု व, ံစေကံတွေတွားပြီးတော့ပြကြအဲဘလောက်ပဲတာတာနောက်ဆုံးတော့အချိန်တန်ရင်အဲ့တေခြင်းတရားဆိုတာဘယ်သူမှကြလို့မရဘူးဘယ်သူဘယ်သူမှလည်းလက်ဆောင်ထုတ်လို့မရဘူးလာတာပဲเนาะအဲ့တော့အချိန်တန်ရင်ကိုသက်တွယ်တာခင်တွဲပါရယ်ဆိုတဲ့ဒီဘဝကြီးကိုစွန့်ပြီးတော့မှအဲပေးရတာပဲဒါကြောင့်မို့လို့တေခြင်းခြင်းမရဏမြတ်စွာဘုရားမရဏတောဥဒ္ဒတိဒုက္ခန္နာမနတ္တိ တရားကျင့်တဲ့ပူစင်းရဲတဲ့တရားကျင့်တဲ့ပူပြီးတော့စင်းရဲတဲ့ဒုက္ခဆိုတာမရှိဘူးတဲ့ဟုတ်တယ်လေဟိုတော့ပဲခုဒီဆေးုံမှာနောက်ဆုံးဟိုယောဂအစိုးအဝါဆုံးယောဂဖြစ်နေတဲ့ပုံစံဒီတော့မှသွားမြေကြီးမင်းတို့တည်ခြင်းလားဆိုရင်မတည်ခြင်းဘူးပေါ့အဲကြောင့်ဩမနာမထတရားမှာကိုပူပြီးတော့ကြောက်ကြတာပေါ့ဒါမှမဟုတ်ကြောက်လည်းပဲမတည်ခြင်းလည်းပဲတည်ကြတဲ့အဲ့လိုကြောင့်မို့လို့မရဏံပိဒုက္ခံတရားချင်းအားလည်းပဲစင်းရဲတယ်တဲ့ဟုတ်ပြီဒါဖြစ်ရင်အဲ့ဒီ ໂຫຈင်းສင်းແຍນາຈင်းສင်းແຍເຕຈင်းສင်းແຍດີဆိုတာກະວ່າຈ້ອງພစ်ຫຼາລະວ່າຈ້ອງອ້າຍສင်းແຍດີຄັນຊ້າຫາລະເຊື ó ອຈ້ອງຊາໄລໄດ້ເດກາມາສາຕິປີດຸກຂາແດນໍມຸ້ຫຼາແດອັດວ່າຈ້ອງຫມູລູໄປຍາມາມຸ້ຫຼາແກ່ແດອັດວ່າຈ້ອງໂອຍາແດນາຍາແດໄປຍາແດອະດິກະລູສອຍແລ້ລູພစ်ຫຼາຫຼຸໂອນາເຕເນຈົ່ງວ່າລະເລັກຊານລະສອຍແລ້ຕເລັກຊານພစ်ຫຼາຫຼຸແດນັບຍະມາສອຍແລ້ແດນັບຍະ အဲ့နတ်ဒီပင်မာဒီမှာလည်းပဲသူကအူချင်းလက္ခဏာ၊နာချင်းလက္ခဏာတွေသာမထင်ရှားတာပေါ့နော်။အဲ့အူချင်းသဘော၊နာချင်းသဘောတွေကသူတို့မှာလည်းရှိတာပဲ။ဒါကြောင့်ဒါဆိုရင်ဇာတိဒီဇာတိဒီဒီအူနာတေရဲ့ဒါအเจ้าတရားဖြစ်တယ်ပေါ့နော်။အเจ้าတရားဖြစ်တယ်။တော့ဇာတိဒုက္ခနဲ့ဆလာတာဖြစ်တဲ့အတွက်ကြောင့်မို့လို့နော်ဒီ37ပုံမှာနော်ဟိုမှာ လူဖြစ်လည်းပဲဒီဥနာတိကြုံရမယ်။နတ်ဖြစ်လည်းဥနာတိကြုံရမယ်။ရှင်မဖြစ်လည်းပဲဥနာတိကြုံရမယ်ဆိုတော့ဒါဆိုရင်ဒီ31ဘုံမှာဒုက္ခကလွတ်တဲ့ဘုံဆိုတာဘယ်ဘုံမှမရှိတော့။အဲကြောင့်လည်းဆိုတော့ဒီ31ဘုံရောက်တယ်ဆိုတာကဒီဇာတိကြောင့်ပဲရောက်တာပေါ့။အဲ့တော့ဇာတိရပြီးဆိုကြတဲ့ကောဥနာတိဆိုတဲ့ဒုက္ခတွေကမလိုခြင်းတည်းပဲအဲရလာရတော့မယ်။အဲဒါဆိုရင်ဒီဇာတိစရပြာတိ မရဏဒီဒုက္ခ၄ခုဟာခန္ဓာရှိတဲ့ပုံပုံတိုင်းเนี่ยตัวอ่ะဆက်ဆံနေပေါ့เนาะအဲကြောင့်ခန္ဓာဒုက္ခလို့လည်းပဲဒီလိုတွုံလို့ရတယ်ပေါ့အဲနောက်တစ်ခါနော်နောက်၄ချက်ရှိပါသေးပေါ့အဲဒါကအပိယဟိအပိယဟိတံဘယောခေါဒုက္ခောအပိယဟိမချစ်မနှစ်သက်အပ်သောပုံပုံတွေနဲ့ အဲတော့ဒီမှာတော့ဒီပုပ်ကိုဆိုတာကတော့ဒါဒီယဉ်လွယ်တာကိုပြောလိုက်တာပေါ့เนาะအထိကတော့အပိယာဆိုတာကလူဟာမလိုလားမနစ်သက်မမြတ်နိုးစရာအယုံတွေရောဝဋ္ထုတွေရောပုပ်ကိုတွေရောအကုန်လုံးပါတယ်အပိယီတဲ့မလိုလားအပ်တဲ့အယုံဝဋ္ထုပုပ်ကိုတွေ ਨੇ တံပယောဂဒုက္ခောတဲ့ပေါင်းဖော်ရှင်တွဲမှီဝဲနေရခြင်းဟာလည်းပဲဒါအင်မတန်စင်းရဲပါတယ်တဲ့မတည့်အတူနေဆိုတဲ့ဇာကမတည့်အတူနေဆိုတဲ့ဇာကကို စင်စားလိုက်ရင်ဒီအပ္ပိယဟိတံပြောကဒုက္ခဆိုတာကဒါမြင်လွယ်ပါတယ်ပေါ့နော်ဟိုတက်ရှိတတ်တော့ဘုနဲ့မတဲတဲ့သူနဲ့အတူတူနေနေရတယ်ပုဂ္ဂိုလ်အနေနဲ့ဆိုရင်အဲဒီဝုထုသင်္ခါရဝုထုတွေဆိုရင်လည်းပဲကိုမလိုချင်တဲ့အရာတွေကိုရနိုင်ရတယ်ကိုမနစ်သက်မဆားချင်တာတွေဆားနေရတယ်ကိုမလုတ်ချင်တာတွေလုတ်နေရတယ်အဲအရာတွေအကုန်လုံးပေါ့အရာတွေအကုန်လုံးဒီအပ္ပိယဟိတံပြောကဒုက္ခ จ้ะเบลู่เวฟชื่อๆเบบาดาแม้ဖြစ်게ถ้าโบบลูมากูนี่แหละเนี่ยแท็ก ඊට ဆိုတော့ตัว तू ပေါလာလာเอ้ยပေါ रे ပေါတော့จ้ะถ้าโทกะလို့ဘဘူးမာမပြီးအခုသုခလို့ဘူးမာမပြီးရုပ်ပေါအဲနောက်တစ်ချက်ကကြတော့ပိယဟိဝိပယောကဒုခောပိယဟိတဲ့ပိယာဆိုတာကကိုຊစ်ခင်နှစ်သက်မြတ်နိုးစရာကောင်းတဲ့အာယုန်ဝုထုပုဂ္ဂိုလ်တွေเนาะအကုန်လုံးကပိယာပဲ အပိယဆိုတာကမချစ်ခင်မနှစ်သက်မမြတ်နိုးအပ်တဲ့အရာဝှုပုဂ္ဂိုလ်တ attva တွေပေါ့အဲ့တော့ပြည့်ရရှိဝိပယောဒုက္ခကိုချစ်ခင်နှစ်သက်မြတ်နိုးတဲ့ပုဂ္ဂိုလ်တွေနဲ့ကိုေကွင်းရခြင်းဆင်းရဲเนาะဟိုကိုချစ်ခင်တဲ့ပုဂ္ဂိုလ်နဲ့အတူတူမနေရဘူးရှင်ပွဲပွဲတယ်တေးပွဲပွဲတယ်ကိုချစ်ခင်တဲ့ကိုလိုချင်တဲ့တံပေါ်ထားတဲ့ပိစီဝတ္ထုတွေ ကိုကြရဖနာလေးပြွားရဲ나이ပြွားရဲစသည်ဖြင့်ကိုတံဖို့ထားတဲ့အရာတွေအကုန်အဲကြောက်ပြတ်သွားတာတွေကိုစားကျင်တာတွေမစားတာတွေကိုလှုပ်ကျင်တာတွေမလှုပ်ရတာတွေဒါတွေအကုန်လုံးကလည်းပဲတဲ့ဒုက္ခဆင်းရဲတာပဲတဲ့ဟောဒါတွေအကုန်လုံးကလည်းဆင်းရဲတာပဲဒါဟောဒါပိယဟိဝိပယောခဒုက္ခအဲနောက်တစ်ခါနောက်ဒုက္ခတစ်ခု하자တော့ယံပိဿံနလဗတိတံပိဒုက္ခံ အဘိရေရှိတံပျောကဒုက္ခောတဲ့။နော်ဒီမချစ်ခင်မနှစ်သက်စရာတွေကိုကဒီတသီသမဲ့အရာဝှို့တွေကိုကိုအဲ့တော့မချစ်ခင်မနှစ်သက်စရာကောင်းတယ်လို့သတ်မှတ်ထားလိုက်ရင်အဲတို့ရုံးနေကောင်းဆောင်ရတဲ့အခါမှာဒုက္ခဖြစ်မယ်။ကိုကတသီသမဲ့အရာဝှို့တွေကိုချစ်ခင်နှစ်သက်တံပိုးထားစရာပဲလို့စိတ်ထဲကသတ်မှတ်လိုက်ရင်တို့ရုံးနေကိုယ်ကိုင်ရတဲ့အခါမှာဒုက္ခဖြစ်မယ်။အဲနောက်တစ်ခါ ယံပ no? ိဿာနာလဘတိတံပိဒုက္ခံလိုခြင်းတောင်မရတာနော်တနည်းအားဖြင့်မရတာကိုလိုချင်နေတာအဲ့ဒါလည်းပဲတံပိဒုက္ခံတဲ့ယံပိဿာလိုချင်တာကိုနာလဘတိမရချင်းစီအဲပြောရမယ်လန်လိုက်မယ်ဆိုရင်နာလဘတိမရနိုင်တာကိုယံပိဿာလိုချင်နေခြင်းစီလည်းပဲဒုက္ခစင်းရပါရဲ့တဲ့လိုတာမရရတာမလိုဖြစ်နေတဲ့ဒုက္ခ နော်အဲအဲ့ဒါနောက်ဆုံးတစ်ခါကြတော့အဓိကအဲ့တော့ဒီဒီဘယ်လိုပြောမလဲတော့ဒီပိယဟိအပိယဟိတံဘယောဂဒုက္ခပိယဟိဝိပယောဂဒုက္ခတော့ तू อ่ะเนาะဒီဘဝเนาะဒါ वो ဒီဘဝဒုက္ခလို့ဒီလို तों ကြရတယ်ဘောเนาะအနည်းငယ်ရှင်းပြောမှာဆိုရင်လဲပဲ तू อ่ะဒီဇာတိစရပြာတိမရဏਾကြတော့กูอ่ะတယောက်เทရှိလဲပဲ ဒီဒုက္ခတွေကတัวတို့လာနေတာပဲဗော။ဒီចံ ਨੇ ဒီអពិយាနဲ့ពីយាနှစ်ခုអាចတော့តើအခြားကိုတစ်ယောက်เทရှီုံ ਨੇ မလာုတ်ចံ ਨੇ အាយុတစ်ခုခု ਨੇ ဆက်ွယ်မှာတัวကဖြစ်လာတာဖြစ်လာတဲ့ဒုက္ခမျိုးဗော။ဒါကရံပိဿာနာလဗတိတံပိဒုက္ခဆိုတာကတော့တัวကတော့ကု ਸੰ ထဒုက္ခเนาะဒီអពិយាနဲ့ពីយាကိုじゃတော့ဘဝဒုက္ခလို့သုံးနေတယ်။ ရန်ပိဿာနာလဘတိတံပြီးထုတ်ခံအောင်ကြတော့ကိုစန္ဒကြောင့်လိုရာမရရတာမလို့ဖြစ်နေတဲ့စန္ဒကြောင့်ဖြစ်တဲ့ဆင်းရဲမှုလို့စန္ဒဒုက္ခနော်စန္ဒဒုက္ခလို့တွုံးနေပေါ့အဲနောက်ဆုံးဒုက္ခတစ်ခုကတော့တန်ခိတ်ဌေနပင်စုပါဒာနာခန္ဓာဒုက္ခအခုပြောခဲ့တဲ့ရှေ့ဒုက္ခခုနှစ်ခုကဒါဘုရားမဟောလဲပဲဘယ်ဘသူဝက်ဖြစ်ဖြစ်ကိုအသိဉာဏ်လေးနဲ့ကို စင်စားလိုက်ရင်ဒါပဲဘာသာဝင်မဲ့ဖြစ်ဖြစ်ဒါစင်းရဲတယ်ဆိုတာဒါဘုူးမှမငင်းဘူးပေါ့နော်ဒါလက်ခံတယ်ပေါ့အဲဒီဘက်ကခုနောက်ဆုံးဖြစ်တဲ့တန်ခိဋ္ဌေနပင်စုပါဒနာခန္ဓာဒုက္ခနော်ဒါလေးအချင်းထုတ်လိုက်ရင်အလွယ်ပြောလိုက်ရင်အဲမင်းတို့ငါတို့ရဲ့ခန္ဓာကိုယ်ကြီးဟာလည်းပဲနော်ဟူတရားဟောတဲ့ပုဂ္ဂိုလ်တရားနာတဲ့ပုဂ္ဂိုလ်နော်အကုန်လုံးသာယိသူပုဂ္ဂိုလ်သာဖတ်တဲ့ပုဂ္ဂိုလ်အဲ့ဒီမင်းတို့ငါတို့ရဲ့ခန္ဓာကိုယ်ကြီးတစ်ခုလုံး တဘောဝလုံးဟာလည်းပဲဆင်းရဲဒုက္ခပါပဲဆိုပြီးတော့ဖုရားကနောက်ဆုံးအချင်းချုပ်ဟောလိုက်တာအဲ့ဒီမှာဖုရားဟောခြင်းနဲ့ဒုက္ခဆိုတာကအဲ့ဒါလူရင်းပဲเนาะဒီတန်ခိဒေနာပင်စုခုဒီဇာတိဇရာဖြာတိမရဏအဲ့ဒီဒုက္ခလေးခုကသူကမလူချင်းလဲရနေမှာဖြစ်တဲ့အခါကျတော့အဲ့ဒီဒုက္ခလေးခုကိုကိုယ်ကရှင်းဆိုင်နိုင်ဖို့အတွက်သူတို့အိုနာတိဆိုတာကိုအမြဲဆင်ခြင်ပေးရတယ်ပို့ဆင်ခြင်ပေးနေရင်ကိုယ်က နော်ဒုက္ခဒုက္ခမှန်သိဝရင်အဲ့လိုကြောက်စီရမှာမကောင်းတော့ဘူးဒုက္ခကိုဒုက္ခမှန်မသိတဲ့အတော့ကြောင့်မို့လို့ဒုက္ခကကြောက်စီဟာယူရှင်နေတာပေါ့ဒါကြောင့်မို့လို့ဒီမွေးအိုနာသေဆိုတဲ့ရှေ့လေးခုကိုကြာတော့ကိုကရင်ဆိုင်နိုင်ဖို့အတွက်တို့တို့ကဒုက္ခမှန်သိအောင်အမြဲတမ်းစင်မြင်ပေးနေရမယ်အမှန်အူရင်းသဘောတရားရှိတယ်နိုင်ရင်းသဘောတရားရှိတယ်တရားမဲ့ဉာဏ်သဘောတရားရှိတယ်နော်အပိယဟိတံဘယောကပိယဟိဝိဘယောက သူတို့အကြောတော့တနည်းအဖြင့်ပြောမယ်ဆိုရင်ကိုကအာယံဝိထုပုဂ္ဂိုလ်တတ္တဝရရဲ့အပေါ်မှာဒေါသစိတ်ဖြစ်နေတဲ့အဲ့အတွက်ကြောင့်မို့လို့သူကအဲ့ဒီဒုက္ခမျိုးတွေနဲ့ကြုံရတာနောက်မှကိုပုဂ္ဂိုလ်ဒီအဲ့ဒီဒေါသကိုကိုကဖြောင်းပြန်အောင်အပြင်မေတ္တာစိတ်အနေနဲ့ပြောင်းလဲလိုက်မယ်ဗြဟ္မစိုတရားအနေနဲ့ပြောင်းလဲလိုက်မယ်ဆိုရင်အဲ့ဒီဒေါသနှစ်ခုကလည်းပဲ sorry အဲ့ဒီဒုက္ခနှစ်ခုကလည်းပဲကိုကအဲအတော်သင်ရှင်းဆိုင်နိုင်တယ်နော် ေရံပိစ္ဆာနာလဘတိတပိဒုက္ခဆိုတာအဲ့လည်းပဲကိုအောင်အာဟိုဆင်းခြင်းခြင်းအဖြစ်เนาะဒါတွေကဟိုကောက်ွယ်နိုင်တယ်ပေါ့အေတံခိတ်ဒိနာပင်စုပါရနာခန္ဓာဒုက္ခမင်းတို့ငါတို့ရဲ့ခန္ဓာကိုယ်ကြီးကတကယ်ဒုက္ခကြီးပဲဆိုတာဒီဒုက္ခကိုကြတော့ဒီချုပ်ငိမ့်ဖို့အတွက်เนาะဒီမကင်အကျင့်ရလွယ်ရင်ပဲအကျင့်နဲ့မှဟိုချုပ်ငိမ့်အောင်လုပ်လို့မရဘူး အဲ့အဲ့ဒီဒုက္ခယူမချုံခြင်းသမယကျန်တဲ့ရှစ်ဒုက္ခခုနှစ်ခုကဒါဟိုကိုကိုအဆင်ကျင်လဲဟိုကဝယ်တဲ့အနေနဲ့ဆင်ကျင်မယ်ဆိုရင်လဲခဏတက်ဖြုတ်ပဲဆင်ကျင်လို့ရအောင်လုံးဝနော်ဟိုပျောက်သွားအောင်လုံးလို့မရအောင်အဓိကအနှစ်ချုပ်ကတန်ခိတေနပင်စုပါရနာခန္ဓာဒုက္ခပဲနော်သူ့ကိုချုံခြင်းအောင်လုံးမှအဲ့ဒီဒုက္ခဆိုတာချုပ်သူ့မချုပ်ပဲနဲ့ကျန်တဲ့ဒုက္ခတွေကိုခုနဖြေရှင်းနေဆိုတာကခဏတက်ဖြုတ်ပဲဖြေရှင်းလို့ရအောင် အဲ့ကြောင့်ဒီရှေ့ဒုက္ခခုနှစ်ခုကတော့ဒါသူ့လိုကိုလိုပုဂ္ဂိုလ်တွေလည်းပဲဒါဘုရားမဟုတ်လည်းအဲ့တိနိုင်တဲ့ဒုက္ခအေတံခိတ္တိနေပင်စုပါရဏခန္ဓာဒုက္ခဆိုတာကတော့ဒါဘုရားမဟုတ်သူဆိုရင်ဘယ်သူမှမသိဘူးဗော။ဟောအဲကြောင့်မြတ်စွာဘုရားလောကဥတစ်ခုလုံးအဲ့လိုဒုက္ခတွေနဲ့ကြီးလိုက်တယ်ဗော။ဟောဒီလိုလောကတစ်ခုလုံးကဒီလိုဒုက္ခသစ္စာကြီးပဲဒုက္ခတုံးကြီးပဲဆိုပြီးတော့ဒီလိုသတ်မှတ်ချက်ချက်ပြီးတော့အဲ့ဒီခေတ်မှာမြတ်စွာဘုရားအဲ့လိုဟောလိုက် အဲ့တော့ဒါဟိုနည်းနည်းစောရကတက်เสียရှိတယ်ဗောနော်ဒါပါလဲဆိုရင်အာဒီလောကဦမာအကုန်လုံးဆင်းရဲနေတာမဟုတ်တာလောကမှာပြောစရာရွှင်စရာစိတ်ပန်းဖြေစရာအာယုံတွေလည်းအများကြီးရဲ့လေနောက်မှရောက်ရှင်ကြည်မလားဇက်ပွဲကြည်မလားဘူဒီယောကြည်မလားနောက်ဒီအပန်းဖြေခိုင်းတွေသွားမလားပြောစရာတွေအများကြီးပဲတာသမီးတွေနဲ့တိုက်တိုက်ဝုန်းဝုန်းနေတာဒါတွေကချမ်းသာတွေမဟုတ်ဘူးလားနော်ဒုက္ခလေနည်းနည်းတော့ရှိတာတွေကိုပဲ အဲပုံကြီးချဲ့ပြီးတော့ဒုက္ခတ္တဆိုင်ဆိုပြီးတော့ပြောတယ်ဆိုတော့မြတ်စွာဘုရားရောဝါရကအစိုးမြင်ဝါရကြီးများဖြစ်မနေဘူးလား။အော်ဒီလိုเนาะဘောပဲစောရကတက်တဲ့ပုံစံကြီးအဲရှိရင်လဲရှိမယ်ပေါ့เนาะစောရကတက်တယ်မြတ်စွာဘုရား။ဒါကြတော့မြတ်စွာဘုရားကအစိုးမြင်တာမဟုတ်ဘူး။မြတ်စွာဘုရားကအမှန်ကိုအမှန်အတိုင်းမြင်တာ။အဲ့တော့ဒါဆိုရင်အခုကြီးကြီးပေါ့ဒါဆိုခုဒီမှာချမ်းသာတယ်။เนาะချမ်းသာတယ်ဆိုတဲ့အရာ အဲ့တော့ချမ်းသာတယ်ပျော်ရွှင်တယ်ဆိုတာကနော်ဟိုနားလည်အောင်ပြောရရင်ကိုယ့်ရဲ့အလိုဆန္ဒကိုဖြစ်ချင်တဲ့ဆန္ဒပြည့်ဝတာကိုပြောတာပဲချမ်းသာတယ်ချမ်းသာတယ်ဒါမှမဟုတ်ပျော်ရွှင်တယ်ဆိုတာကကိုဖြစ်ချင်တဲ့ဆန္ဒကိုအလိုဆန္ဒပြည့်ဝတာကိုချမ်းသာတယ်ပျော်ရွှင်တယ်လို့ပြောတာအဲ့တော့ဘယ်သူပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ဘလောက်ကောင်းတဲ့အာယုံတွေကိုပဲခံစားခံစားသူတို့ရဲ့အလိုဆန္ဒပြည့်ဝတယ်ဆိုတာ လုံးဝမရှိဘူး။ပို့မှာဟောရောက်ရှင်ကြီးတယ်။ရောက်ရှင်ရောက်ရှင်ကြီးလိုက်တဲ့အတော့ကြောင့်ကိုကြည့်ခြင်းနဲ့ရောက်ရှင်ကလည်းကြီးလိုက်တယ်။အဲ့လိုကြီးလိုက်တဲ့အတော့ကြောင့်ဘို့လို့အဲရောက်ရှင်ကြီးလို့တဲ့အလိုအာသာပြည့်စုံသွားပြီဆိုတာဘယ်သူမှမရှိဘူး။အဲ့လိုအလိုအာသာမပြည့်တဲ့အတော့ကြောင့်လည်းပဲជីကားပြီးတော့ဟောနှောက်ကားနှောက်ကားတွေဆိုပြီးတော့ထပ်ထပ်ပြီးတော့ကြီးကြတာပဲ။ကျန်တဲ့အိုင်ယိုနီကိုခံစားတဲ့ဉာဏ်မှလည်းပဲဒီအတိုင်းပဲပေါ့။နော်အလိုပြည့်တယ်ဆိုတာဘယ်တော့မှမရှိဘူး။ ဒါဆိုရင်အလိုမပြည့်ဘူးဆိုရင်ဒါကချမ်းသာတယ်ပျော်ရွှင်တယ်ဆိုတာလုံးဝမဖြစ်နိုင်ဘူး။ဟိုမချမ်းသာတဲ့ပျော်ရွှင်တဲ့လို့ပြောလို့မရနိုင်ဘူးပေါ့။အဲ့တော့မချမ်းသာဘူးမပျော်ရွှင်ဘူးဆိုရင်အဲ့ဒါဒီဘာလဲဆိုရင်အဲဆင်းရဲတယ်ဆိုတဲ့ဒုက္ခတွေမှသွားပြီးတော့အကျုံးဝင်တယ်။တနည်းအားဖြင့်ဒါတွေကချမ်းသာရောင်ဆောင်ထားတဲ့ဆင်းရဲစစ်စစ်တွေပဲ။၎င်းဒီခិត္တအခနအာသာပြေတာလေးကိုပဲ ကုနာရောကဟိုရုပ်ရှင်ကြည့်တယ်ကြည့်တဲ့အချိန်လေးမှာကိုကြည့်နေတာလေးကိုကြည့်ရတဲ့အခါကျတော့ချမ်းသာတယ်ပေါ့ဒါဆိုရင်အဲ့ဒီခិត္တအခနအာသာပြေတာလေးကိုပဲချမ်းသာတယ်လို့ဆိုမယ်ဆိုရင်အဲ့ဒီအဆူကောမှန်မလားအဲ့တော့ရုပ်ရှင်ကြည့်ကြည့်ကြည့်ပေါ့ရုပ်ရှင်ကြည့်နေတယ်ဆိုရင်ကိုအိမ်မှာထိုင်ပြီးတော့ကြည့်လို့ရတာမဟုတ်ဘူးအဲ့တော့ရုပ်ရှင်ကြည့်တယ်ဆိုရင်သူရုပ်ရှင်ကြည့်နေတဲ့အာသာပြေမှုအတွာဆိုရင် ယောက်ရှင်ကြည်တော့မယ်ဆိုရင်ဘာလို့ ਆ ရောယောက်ရှင်ယုံသွားဖို့အတွက်ရေမိုးချိုးရတဲ့ဖိလင်းပြင်းစင်ဝဆာ၊တွားကပိတ်တာစသည်ဖြင့်အကုန်လုံးအဲ့ဒီဒုက္ခတွေအများကြီးကြုံရတယ်။ပြင် level အဲ့ဒီပေးစားရီဟိုမျက်စိနဲ့ဟိုအလစ်မခံမနဲ့ဆိုးဆိုင်ပြီးတော့ကြည်ရတဲ့အာယုံလေဒီထဲမှာစိတ်ပြီးတော့နှစ်ထားရတယ်။ဟောဒါရီအဲ့လိုနော်လူတွေကြားတဲ့တိုးဝဝရတဲ့စသည်ဖြင့်ပေါ့နော်။အဲ့အရာတွေအကုန်လုံးကိုအဲ့ဒီအမှုတွေလုံးရရတယ်ဆိုတာချမ်းသာတာလား စင်းရတာလားလို့ကိုကူကိုပြန်မွေးကြည့်မယ်ဆိုရင်ဒါရိုးရိုးသားသားဖြေမယ်ဆိုရင်ဒါဒီစင်းရတာမျိုးပဲ။ချမ်းသာတာကမျက်နဲ့အဲ့ဒီချမ်းသာကိုရဖို့အတွက်ကြုံတွေ့ရတဲ့စင်းရတွေကအများကြီးပဲ။เนาะ။ဒါကြောင့်မို့လို့သဗ္ဗဗုရားကအဲ့ဒီလောကီတခုလုံးကိုအဲ့အရာတွေကိုပိဋိုံပြီးတော့မှအာလောကီတခုလုံးဟာဒုက္ခစင်းရတယ်ဆိုပြီးတော့ဒီဒုက္ခသစ္စာကိုအရင်ဦးဆုံးခေါ်လိုက်တယ်။เนาะ။ဒါကြောင့်မြတ်စွာဘုရားသည် အဲဒါအစိုးမြင်ဝါရမဟုတ်ဘူးအမှန်မြင်တဲ့ဝါရအကယ်၍ဟိုအစိုးမြင်တဲ့ဝါရလို့မြတ်စွာဘုရားကိုဟိုအကယ်မြတ်စွာဘုရားကဒီဆင်းရဲဒုက္ခတွေကိုတော့အကြီးကျယ်ပြရဲဟောဒါပေမဲ့လို့အဲ့ဒီဆင်းရဲဒုက္ခကလွတ်ရလို့ချောင်းတရားကိုတော့မပြဘူးဆိုရင်တော့အာသာဘုရားကိုအစိုးမြင်ဝါရလို့ဒါဆွဆွဲဒါမှန်မှန်လိုက်ပြီအာဆင်းရဲဓာတ်ယူရဲဆင်းရဲလို့အကြီးကျယ်ယူပြီး အဲ့ဟောဘူးတော့ဒီဆိုင်းရကဘလို့လွတ်အောင်ဘလို့တတ်တာရအောင်လုပ်ကုန်ဘလို့လွတ်အောင်လုပ်မလဲဒါတော့ဘာမှမပြောခဲ့ဘူးမဟောခဲ့ဘူးဆိုရင်တော့ငါငါဆောက်ဘုရားဟွာတာကအဲအစိုးမြော်ဟွာတာလို့သူတို့စွတ်စွဲရင်စွတ်စွဲနိုင်တယ်ပေါ့เนาะအဲမြေလိုမြောက်ဆောက်ဘုရားကြီးရှင်ဒီဒါတွေကတော့ခိုက်တစ်ခုလုံးကအမှန်အမှန်တိုင်းမြင်ပြီးတော့ဒုက္ခတွေပဲဆိုပြီးတော့အင်းဆုံးဟောလိုက်တယ်เนาะအဲ့တော့ဒီဒုက္ခတွေကဟိုဒီမြင်လို့ဒုက္ခတွေဘယ်လိုဟာဟောလိုက်ပြီဒါပေမဲ့ဒီဒုက္ခတွေက မလိုနိုင်တာမဟုတ်ဘူး။နော်ဒုက္ခီလိုသိပြီးတော့စိတ်ပြားအငဲ့နေရမှာမဟုတ်ဘူး။နော်အဲ့ဒီဒုက္ခကိုတကယ်မြင်အောင်လုပ်ပြီးတော့ဘလို့ဖျောက်အောင်လုပ်ရမလဲဆိုတာကိုလည်းပဲမျက်လာဘုရားကထပ်ပြီးတော့အဲဟောတယ်ပေါ့။အဲကြောင့်မို့လို့ဘုရားသည်ဝါရသည်အစိုးမြင်ဝါရမဟုတ်ဘူးဆိုတာကိုအနည်းရောက်ပြန်အမှန်မြင်ဝါရဖြစ်တယ်ဆိုတာကိုပရမဟူဇုံနားလဲရမယ်ပေါ့။အဲဒါပရမဟူဇုံဒုက္ခသစ္စာနဲ့ပတ်သက်ပြီးတော့ရှစ်ချက် အဲ့ဒီခုနှစ်ချက်ကိုတော့ဒါဟိုဒီနောက်ဆုံးအမှန်ပုံကိုယ်လေးလည်းပဲဗျာမဟောလည်းပဲသူကသိနိုင်တဲ့အတော့ကြောင့်မလို့ဒုရင်းကအဲ့ရှိခုနှစ်ချက်ကိုမြတ်စွာဘုရားကဟောကျင်တာမဟုတ်ဘူးအဲမယ်လည်းပဲအကုန်လုံးကသိနေတဲ့ဟိုသူများတွေလည်းလက်ခံနေတဲ့ဒုက္ခတွေဖြစ်တဲ့အတော့ကြောင့်မလို့မြတ်စွာဘုရားကအဲ့ရှိခုနှစ်ချက်ကိုအချင်းချုပ်လေးပြလိုက်တယ်အဲ့နောက်ဆုံးတစ်ချက်ကိုမှသူအထက်ကဘรูနဲ့မှဘรูမှဒုက္ခလို့မထင်တဲ့အချက်တကူကိုမြတ်စွာဘုရားက ဖော်ပြလိုက်တာတန်ခိတေနပင်စုပါရနာခန္ဓာဒုက္ခဥပါရနာခန္ဓာနဲ့ဆွဲထားတယ်မင်းတို့ငါတို့ရဲ့ခန္ဓာ၅ပါးဟာဒုက္ခပဲဆိုပြီးတော့အဲ့မှဟိုအစစ်အမှန်ပရမတ်ထဒုက္ခကိုမြတ်စွာဘုရားကဖော်ပြလိုက်တာပေါ့အဲဒါဟုတ်ပြီဒါဆိုရင်ဒုက္ခဆိုတာကိုတော့သိသွားပြီเนาะလောကီယာဆင်းရဲပြည့်စုံတဲ့ဒုက္ခသစ္စာကြီးပဲဆိုတာအကောင်တော့လက္ခဏာွားပြီเนาะအဲဒါဟုတ်ပြီ ทุกข์ม <noise> ัน widetilde วไปสูยยดาทุกข์กะหนีบิรอเอลょมยอกฉินตัวไปบ่ทุกข์นี่ลょมยอกมู้โหลจนลาบิอะร่อโกอะเมียนะ่นึ่เซ่เนเดเนียมาบะดูมามนีจิงูเนียกะหนีบิรอลょมยอกฉินดิอะร่อลょมยอกฉินเนสูยไอเนียกะหนีบิรอลょมยอกพูอะตวอลょมยอกนอจาจันอะร่อมาบ่อะร่อดาสูยนี่ทุกข์กะหนีลょมยอกพูอะตว เอเมสอบยาก็เนาะบาเสร็จพอเลยอ้าวดุขก็နေပြီးတော့หลွတ်ရှင်เลยဆိုရင်အဲ့ဒီဒုက္ခရဲ့အကြောင်းတရားကိုတွေ့အောင်ရှာမှာနော်ဒုက္ခရဲ့အကြောင်းတရားကိုဆင်းရဲมาหลွတ်ရှင်เลยဆိုရင်အဲ့ဒီဆင်းရဲဖြစ်ちゃうအကြောင်းတရားကိုရှာမှာပေါ့အဲ့တော့ဒုက္ခရဲ့လွတ်ကြောင်းတရားကိုရှာတယ်ဆိုတဲ့နေရာမှာဒါအရှင်တို့ဒီနေရာလေးမှာတော့จันทร์เนี่ยบาละနေ အဲဥညေဗုဒ္ဓဘာသာနဲ့အများကြီး꿰ပြမှုရှိပါပြီဗော။နော်အဲ့တော့ဒီဒါဒီတိစ္ဆာလေးပါပြတဲ့အခါကျတော့မှကျန်တဲ့ဘာသာတွေနဲ့နော်ဒီဗုဒ္ဓဘာသာနဲ့ဘယ်လိုထူးလဲဆိုတာလေးကိုအဲဥစဉ်နေနေပြောပြမယ်။အခုတော့ဒီဒီတိုင်းပဲဆက်သွားအောင်ဗော။အဲ့တော့ဒုက္ခကလို့ဖို့အတွက်ဒုက္ခဖြစ်ကြောင်းတရားကိုအဲရှားပြီးရှားရုံပဲဒုက္ခရဲ့ဖြစ်ကြောင်းတရားကိုမသိပဲနဲ့ ဒီဒုက္ခကိုဘယ်လိုနည်းနဲ့မှာတိုက်ဖြတ်ဖို့ဆိုတာမဖြစ်နိုင်။ဥပမာဒီယောဂပြောင်းရှင်နေဆိုရင်တော့ယောဂဝင်ဖြစ်ခြင်းအကြောင်းတရားကိုသိအောင်အရင်လေ့လာရပါဘို့။အဲဒါမြတ်စွာဘုရားဗာနဲ့တူလဲဆိုရင်အလွန်တော်တဲ့သူကသမအရုံနေတူတယ်ဗော။သမအရောဆိုတာကသူကလ una တွေမှာဖြစ်နေတဲ့ယောဂကိုအရင်ဦးဆုံးကြောပြတယ်ဆုံးဖြတ်လိုက်တယ်။ဒါဗာယောဂပဲ။အဲဆုံးဖြတ်ပြီးပါပြီဆိုရင်အဲ့ဒီယောဂဖြစ်ခြင်းရဲ့အကြောင်းတရားကိုရှာတယ်။နော်။ အဲအဲအကြောင်းတရားကိုတွေးမှသာအဲ့ဒီအကြောင်းတရားကိုဖြောင်းနိုင်တဲ့အဲ့ဒီအကြောင်းတရားကိုနော်ဖြတ်နိုင်တဲ့ခြေကိုပေးရတယ်။အဲလိုပဲအခုမြတ်စွာဘုရားလည်းပဲလောကီကြီးကဒုဏ္ဏီနဲ့ဒူတဲ့နော်ဒုက္ခကြီးပဲဆိုပြီးတော့ဆုံးဖြတ်လိုက်တယ်။ပြီးတဲ့အခါကျတော့မှအဲ့ဒီဒုဏ္ဏီကိုပေးမဲ့ခြေနဲ့ဒူတဲ့နော်ဒီဒုက္ခရဲ့ဖြတ်ချင်းအကြောင်းတရားကိုမြတ်စွာဘုရားကခေါ်တယ်။ဒုက္ခကိုမလိုချင်ပယ်တတ်ချင်တဲ့ဆိုရင်ဒီဒုက္ခကြီးကိုတွားပြီးတော့မကင်တဲ့ အဲ့ဒါအွန်းတို့ကဟိုမှာနေမကောင်းဘူးဆိုရင်အားခေါင်းကိုက်တယ်ဆိုရင်ခေါင်းကိုက်ပြောက်သေးတောက်တယ်နော်ဟိုဘိုင်အောင်နေဆိုရင်ဘိုင်အောင်ပြောက်သေးတောက်တယ်ဒါအကြောင်းဟိုတတ်တယ်ငါ့ဘာလို့လဲဆိုတော့ဒီခန္ဓာရှိနေဒီယောဂဆိုတာလာမှာပဲအဲ့မြတ်စွာဘုရားအဲ့ဒီနေကိုမသိဘူးအခုဒုက္ခဖြစ်တယ်ဆိုတာဒုက္ခဖြစ်ခြင်းရဲ့အကြောင်းရှိလို့နော်ဒုက္ခဖြစ်ခြင်းရဲ့အကြောင်းဆိုတာဘာလဲဒုက္ခကိုချုပ်ချင်ရင်ဒုက္ခကိုသွားကင်လို့မရဘူး တုံ့ပြေစတဲ့အကြောင်းတရားကိုရှင်းရအောင်မယ်။ဒါဆိုဒုက္ခပြခြင်းအကြောင်းတရားကဘာလဲ။အဲတော့ဒီဥပမာလေးတစ်ခုအနေနဲ့စဉ်းစားကြည့်ပေါ့။ဒုက္ခအကြောင်းတရားကဥပမာဒီနိုင်လေးတစ်လုံးပေါ့။ကိုယ်နိုင်တစ်လုံးကိုယ်ပတ်စံနဲ့ကိုယ်ဝယ်ထားတဲ့နိုင်တစ်လုံး။အကွက်ဒီနိုင်လေးတစ်လုံးလိုချင်တဲ့အတွကြောင့်မလို့ကိုယ်ပတ်စံနဲ့ကိုယ်ဝယ်လိုက်တယ်။အဲအဲဝယ်လိုက်ပြီးတော့မှမကြဘူး။ကိုယ်ချစ်ခင်မြတ်နိုးရတဲ့လူတစ်ယောက်ယောက်ကတစ်ယောက်က ကိုကိုသူ့မွေးနေအထဲအိမ်မဖြစ်နိုင်တစ်လုံးလက်ဆောင်ပေးတယ်အဲတိုက်ဆိုင်တော့အဲ့ဒီကိုဝယ်ထားတဲ့နိုင်နဲ့သူ့ဝေးတဲ့နိုင်နဲ့ကတပုံစံတည်းဖြစ်နေတယ်တံပိုးကလည်းအတူတူပဲပုံစံကလည်းအတူတူဖြစ်နေတယ်ဗောနော်အဲအဲ့တော့ဟိုတနေ့တော့မမျှော်လင့်မယ်နဲ့အဲ့ဒီနိုင်နော်နိုင်ပျောက်ဟိုနိုင်နှလုံးလုံးပျောက်သွားတယ်ပဲထားပါတော့နိုင်နှလုံးအဲ့နိုင်နှလုံးပျောက်သွားတယ် အဲ့လိုပြောက်သွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကနော်ဟိုအဲ့ဒီနိုင်နှလုံးမှာဟိုဘဲနိုင်ပြောက်သွားတာကိုသူပြိုးပြီးတော့ခန်းစားရမလဲသူပစံတဲ့ဝယ်ထားတဲ့နိုင်ပြောက်တာကိုသူခန်းဖိုးခန်းစားရမလားဒါမှမဟုတ်သူချစ်ခင်မြတ်နိုးရတဲ့သူကသူ့ကိုလက်ဆောင်ပေးထားတဲ့နိုင်ပြောက်သွားတာကိုပို့ပြီးတော့ခန်းစားရမလားဟောစဉ်းစားကြည့်လိုက်မယ်ဆိုရင် အဲသူချစ်ခင်မြတ်နိုးတဲ့ပုဂ္ဂိုလ်ကเนาะမြတ်တနိုးပေးထားတဲ့နိုင်ပျောက်သွားတာကသူပို့ပြီးတော့ခံစားမှပဲဆင်းရဲဒုက္ခရောက်မှပဲနော်ဒါဒါဆိုရင်ဒီသူ့မှာဖြစ်တဲ့ဆင်းရဲဒုက္ခအဲ့ဒီဆင်းရဲဒုက္ခကဒီနိုင်ဆိုတဲ့ဟိုနိုင်ဆိုတဲ့ရုပ်ဝထုကြောင့်ဖြစ်တာလားဒါမှမဟုတ်အဲ့ဒီနော်တွယ်တာမှုနော် တွေ့တာမှုဆိုတော့ချစ်ခင်မြန်တို့တွေ့တာမှုဆိုတော့နံတရားကြောင့်ဖြစ်တာလားတကယ်ညည်ကြောင့်เนาะသူဒုက္ခဖြစ်တယ်ဆိုရင်ဟိုကြံတဲ့ຫນာຍीเนาะကြံတော့ဟိုသူပစံတဲ့သူဝယ်ထားတဲ့ຫນာຍीပျောက်တဲ့အခါမှာလည်းပဲသူဟိုအတူတူဒန်းတူဆင်းရဲဒုက္ခရောက်အောင်မှာပဲဒါပေမဲ့သူဟိုဒန်းတူဆင်းရဲဒုက္ခမရောက်ဘူးဗောเนาะအဲဆိုသူချစ်ခင်မြန်တို့ ແລະသူကໄປထားတယ်အများတိノーໄປထားတဲ့ຫນာကြီးကြောက်มาလို့ကပိုပြီးတော့အဲဆင်းရဲဒုက္ခຍောက်တယ်ဆိုတော့ဒါဆိုရင်သူຍောက်တဲ့ဒုက္ခທີ່เนาะဒီປစ္စည်းຈောင်းမဟုတ်ဘူးအဲ့ဒီປစ္စည်းရဲ့ອໍມາຕ ્વૈ ຕာမှုဆိုတော့ນານດຍາຈောင်းဆိုတာຖင်ຊ່າວ່າປစ္စည်းອໍມາຕ ્વૈ ຕာမှုမရှိဘူးဆိုရင်ဘာမှဒုက္ခလည်းဖြစ် ဒုက္ခလည်းပဲပို့ပြီးတော့ပြင်းထန်လာလေလေအဲကြောင့်ပေးရတော့ဇာတိတောကောရယ်နော်ချစ်ခင်မြတ်နိုးတွယ်တာမှုကြောင့်တောကဆိုတဲ့ဒုက္ခတွေဖြစ်လာတယ်ဆိုပြီးတော့ဘယ်ရခေါ်တာတာပေါ့။ဒါဆိုရင်ထင်ရှားသွားပြီပေါ့ဒီဒုက္ခဆင်းရဲခြင်းရဲ့အကြောင်းတရားကိုရှားပါဆိုရင်အခုပြောခဲ့တဲ့အာတွယ်တာမှုဆိုတဲ့တဏှာဆိုတာကထင်ရှားသွားပြီ။နော်အဲတွယ်တာမှုကိုပါဠိလိုဆိုရင်တော့သူကတဏှာပေါ့။နော်ဒါကြောင့်တမုရိယသစ္စာဒုက္ခရဲ့အကြောင်းအမှန်ကဘာလဲဆိုရင် တဏှာပဲเนาะဒါကြောင့်မို့လို့အဲ့ဒီတဏှာကိုပယ်တတ်မှဒီဒုက္ခကြီးပြောင်းမယ်ဆိုတာကိုဘုရားကအဲဟောလိုတဲ့အတော့ကြောင့်မို့လို့ဒုတိယမြောက်သစ္စာအနေနဲ့အဲ့ဒီသမုဒယသစ္စာတဏှာလို့ခေါ်တဲ့ဒုက္ခဖြစ်ခြင်းအကြောင်းဖြစ်တဲ့သမုဒယသစ္စာကိုခေါ်တယ်ပေါ့เนาะအဲ့တော့ဒီမှာနောက်တစ်ခုပါဠိကိုထည့်အဲ့တော့ဒီမှာဒီပါဠိလေးကခုနကတုန်းကပြောခဲ့တူလို့ပဲအေတံခောပနာပိတ်ခေါ်ပြီးအရိယာသစ္စာရတော့တူမယ်အလဲမှာ အခုနာရောကဒုက္ခံလို့ပဲရှိတယ်ဒုက္ခသစ္စာမို့လို့အခုကကြတော့ဒုက္ခရဲ့ဖြစ်ကြောင်းသမုဒယဆိုတာအကြောင်းတရားကိုပြောတယ်အဲကအကြောင်းမို့လို့ဒီကဒုက္ခရဲ့ဖြစ်ကြောင်းတရားဖြစ်ဒုက္ခရဲ့ဖြစ်ကြောင်းသစ္စာဖြစ်လို့ဒုက္ခသမုဒယံဆိုပြီးတော့ဖြစ်သွားတယ်အခုနာဒုက္ခံခုဒုက္ခသမုဒယံအိရန်ခောပါနာဘိခဝေဒုက္ခသမုဒယံအရိယသစ္ဆံယာယံတဏ္နာပောနဘဝိကာ နန္ဒီရာကတဟခတာတတတတတရာရှိရတတကနောက်ကရေးချလေးပါတတတတတရာဘေနန္ဒီနီတေယှတိတံကာမတဏဘဝတဏဝိဘဝတဏဟောတာသမုဒိယတစ္ဆာဒုက္ခရဲ့အကြောင်းပြတဲ့သမုဒိယတစ္ဆာကိုဆောဗျာကခေါ်ပြလိုက်တာပေါ့အဲဒီ အဲ့ဒါရင်ဒါလေးကိုနည်းနည်းလေးအသေးသေးလေးကြည့်ကြအောင်အဲ့တော့ဘေခဝေယံတို့တဲ့အိရန်ခောပါဏနော်အိဆိုရလတ္တတိကဒုက္ခတမှုတေယံဒုက္ခဤဖြစ်ကြောင့်ဖြစ်တော့တရိယာသံအရိယာသ္စာဒီရေဝါဒုက္ခဤဖြစ်ကြောင့်ဖြစ်တဲ့သမုဒိယသ္စာမိဤတမုဒိယသ္စာမိဤ ရာယံတဏအကျဉ်းတဏသည်နော်ရာယံတဏအကျဉ်းတဏသည်ပောနဘဝိကသာပောနဆိုတာကဥနာလို့ပြောတာပေါ့အထိပ္ပာယ်ကတော့ဥနာနော်ဥနာတဖန်ဘဝိကဘဝကိုအထက်ထံဖြစ်စေတတ်တာအားကြောင့်မလို့ပောနဘဝိကနော်တဖန်ဘဝတစ်ကိုဖြစ်စေတတ်ဤအဲဒီတဏကတဲ့သူကဘဝတွေကို ထက်ခါထက်ခါဖြစ်စီတယ်လို့ပြောတာပဲဘဝတွေဘဝထက်ခါထက်ခါဖြစ်စီတယ်ဒါဟိုဖြစ်လျာဘဝတိုင်းဘဝတိုင်းမှာဘဝတွေရတယ်ဆိုတာကဒီတဏှာကြောင့်ပဲဒီတဏှာကိုမပယ်တတ်နိုင်သေးတဲ့မြာဘဝတွေဟာအတိတ်အတိတ်တွေထက်ခါထက်ခါဖြစ်နေဥမှာပဲတဲ့ဒါပောနောဘဝကနောက်ဘဝမှာတွင်မဟုတ်ဘူးဟောဒီဘဝမှာအခုလက်ရှိပြစ္ဆုံဘဝတစ်ခုတည်းမှာပဲဟောတော်ကြလူကောင်းဖြစ်လိုက်တော်ကြတကူးဖြစ်လိုက် တော်ကြဓမ္မဖြစ်လိုက်ဟောဒီလိုပေါ့เนาะဘဝတစ်ခုတည်းအပြင်မှာပဲလူကောင်းလူဆိုးတကို့ဓမ္မလူလင်လူညာနူညာတို့ရက်ဆက်တို့မျိုးမျိုးเนาะပြောင်းဝါတာအဲ့ဒါဘာကြောင်လဲဆိုရင်လက်တည်တရားကပောနဘဝိကာဣတနာပါပဲတဲ့အာတဏာအဲ့လိုပြောတာပေါ့เนาะတဏာကိုမပယ်တတ်နိုင်လို့ဆိုရင်ဥနာဘဝိကာဘဝမှာဖြတ်ခါဖြတ်ခါဘဝတွေရနေနေလိမ့်မယ်လူဘဝတွေရတာလဲဒီတဏှခွေးဘဝနတ်ဘဝเนาะဒါက တဏ္ဍာရဲ့စွန်းအင်ပေါ့အဲနော်ဘလိုဘွားမျိုးပဲရရဘသူရဲ့လက်ချက်လဲဆိုရင်ဒီတဏ္ဍာရဲ့လက်ချက်ပဲအဲပေါ်တော်ဘဝိကာအဲနော်ဒါကနန္ဒီရာကသဟခတာနန္ဒီဆိုတာကနှက်တဲ့ရာကဆိုတာကတတ်မှတ်တဲ့သဟခတာဆိုတာကသဟအတူတကွာဂတာဖြစ်တယ်အဲကြောင့်နန္ဒီရာကသဟခတာဆိုတာကအယုံအယုံတွေကိုနှက်တဲ့ တတ်မှတ်မှုနဲ့အတူတကွဖြစ်တယ်။ဆိုလိုတာဒီတဏ္ထာဆိုတာကကကကအယုံမှန်သများကိုနှိမ့်တဲ့နန္ဒီဒါကအယုံမှန်သများကိုတတ်မှတ်တယ်လို့ပြောတာပဲ။ဆိုတော့ဒီတဏ္ထာဒီအယုံမှန်သများကိုနှိမ့်တဲ့ဆွဲလန်းနေတတ်မှတ်တယ်။ဒါဒီတဏ္ထာဒီဟိုတေအယုံမဲ့တွေ့တွေ့အကုန်လုံးကြိုက်တာပဲလေ။ဟိုဟာလဲကြိုက်တာပဲ။ အမကောင်းလဲကြိုက်တာပဲကောင်းလဲကြိုက်တာပဲလူပါုံလည်းပဲဟိုအာယုံ၅ပါးမှပဲအာယုံပဲဖြစ်ဖြစ်အာယုံ၆ပါးလုံးကိုအဲကြိုက်နဲ့တတတာတာပါလဲဆိုရင်ဒီတဏ္ဍရဲ့လက်ချက်ပဲတဲ့ဒါကိုနန္ဒီရာကသဟကတာလို့ပြောတာပေါ့ဟောနန္ဒီရာကသဟကတာအဲနောက်တစ်ခါကျတော့တတတာတတတာအဖိနန္ဒီနီပုတ်ခွေလိုက်တဲ့အခါမှာတတတာတတတာ အဖိနန္ဒီနီတတတတတတတာတဲ့ထိုးထိုးအတ္တဘောထိုးထိုးဖြစ်ရာဘုံဘဝ၌အတတတတတတာထိုးထိုးအတ္တဘောထိုးထိုးဖြစ်ရာထိုးထိုးဘုံဘဝထိုး၌အဖိနန္ဒီနီတဲ့အလွန်နှစ်တက်ဤတဲ့ဘဝပဲယောက်ယောက်အဲ့ဒီယောက်တဲ့ဘဝကိုတဏှာကနှစ်တက်တာပဲဒါဟိုဇာတိတစ်ခုရှိရဲ့လေ အဲဝနာကြာစီအောင်တော်ဖြစ်ရပွားမှာပဲပြောပါရဲဆိုတာเนาะဒါဟိုဒီဟိုါလဲဒီဟိုါဒီနှစ်သားနှစ်ယောက်လဲနှစ်သားနှစ်ယောက်ကြီးနှစ်သားနှစ်ယောက်ကနဗ္ဗီယာတို့နမိတ်၅ပါးတွင်လာတာတွင်လာတဲ့အခါမှာတို့သိရတော့မယ်ဆိုတာဟိုသိကြတယ်သိတဲ့အခါကျတော့တို့တရားဖယ်ရောက်မလဲဆိုပြီးတော့ အဲလှဲကြည့်ဟိုနှမ်းကြည့်လိုက်တဲ့သူတို့ရောင်းမယ့်ဘဝကိုနှမ်းကြည့်တဲ့အခါမှာနသားတစ်ယောက်ကကြာတော့အကြီးကန်းဖြစ်မှာအဲနသားတစ်ယောက်ကကြာတော့သူကအင်္တာအတွင်းထဲမှာဒီပိုးလောက်ကောင်းကြီးဖြစ်မှာအဲတော့ပိုးလောက်ကောင်းရှင်တဲ့နသားကအကြီးကန်းဖြစ်မဲ့နသားကိုဟာမင်းဘဝကမှအကြီးကန်းဆိုတော့နည်းနည်းတော့သိတယ်ကွာငါဘဝပိုးလောက်ကောင်းကြီးတော့ကြမ်းဘလောက်များသူကနတ်ဘဝနဲ့ရှင်ပြီးတော့ကြည်လိုက်တဲ့အခါကျတော့သူကအရန်ညွန်စရာကောင်းတယ်ဘလောက်ညွန်စရာကောင်းတော့ကွာအင်္တာထဲမှာပိုးလောက်ကောင်းကြီးဖြစ်မှာလေအတွင်းထဲကိုဟိုအင်ဂျင်နဲ့ဘာညာပေါ့ အဲ့တော့မင်းကအကူအညီတစ်ခုတောင်းပါမယ်ကွာတောင်းကျင်တယ်ကွာတဲ့ေပြောပေါ့မင်းအကယ်၍ကြီးကန်းဖြစ်တဲ့အခါမှာငါရှိနေတဲ့အဲ့ဒီအင်ဒါအဝါကိုလာပြီးတော့ဟိုငါ့ကိုအတန်ပေးစမ်းပါပေါ့မင်းအတန်ပေးလိုက်ရင်ငါအဲ့ဒီဟိုအင်ဒါရီကနေငါအပေါ်တက်လာခဲ့မယ်အကြံမင်းကကိုအဲ့ဒီဟိုတခါတည်းတုတ်ပြီးတော့စားလိုက်ရှာပါပေါ့ငါအဲ့ဒီဘူကနေမင်းများကြွသွားအောင်ဆိုပြီးတော့ကြည့်ပါကွာဒီလောက်လဲငါကုညီနိုင်ပါတယ်ပေါ့အဲ့ဒီတော့သူတို့သိတဲ့အတိုင်းပဲတစ်ပါးကြီးကန်းဖြစ်အဲ့ခုနကပူ option မှာຫນသား level အဲ့ဒီအင်္နာတဲမှာပဲပို့လောက်သွားဖြစ်တယ်။အဲ့ဖြစ်တဲ့အခါကျတော့ပိုជីကန်းဖြစ်တဲ့ຫນသားဩသုတ္တင်္ဂခြင်းဟောဂရိပေးထားတာဆိုတာသိတဲ့အခါကျတော့သူကအဲ့ဒီအင်္နာတဲလာအင်နာနာလာပြီးတော့အဝနေပြီးတော့မအအအဆိုပြီးတော့အတန်ပေးတယ်။အတန်ပေးတဲ့အခါကျတော့အောက်ကပို့လောက်ဖြစ်နေတဲ့ຫນသားနေတတိယွာတာပေါ့။ဩငါသင်္ဂဟခြင်းကသူကရိတန်လာတဲ့ထင်းနဲ့ဆိုပြီးသူအပေါ်တက်လာပြီးတော့သင်္ဂဟခြင်းရေးတဲ့နော် ေမင်းကအဲဒုံအောင်ကွားတယ်ငါနဲ့တပ်ပေါ်နဲ့ကြီးတဲ့အခါကျတော့ပိုးလောက်ကွာရွှန်ရယာကြီးဆိုပြီးတော့မင်းကအကူကြီးတောင်းမိတာရဲအခုကျတော့ကွာတယ်ငါမကြည့်စမ်းမအောင်ငါမဆားစရာလည်းမပူပါဘူးကွာတယ်အပေါ်လေးလည်းအများကြီးပြောစရာကောင်းလိုက်တာကွာတယ်ငါမသေးချင်တော့ဘူးကွာတယ်အဲတော့မင်းလည်းမင်းအမင်းသွားပါတော့ကွာဆိုပြီးတော့ဟိုပြောလိုက်တာပေါ့နော်အဲကြောင့်မို့လို့ဒါတတ်တတ်တာတတ်တတ်ဗိနန်တီနီဆိုတာအဲ့ဒါကိုပြောတာပေါ့ဘယ်ဘဝပဲဖြစ်ဖြစ်ဖြစ်တဲ့ဘဝမှာသူတို့ဟိုပြောအောင်နေတယ်အဲ့ပြောတယ်ပေါ့ အဲ the ့ဒီပျေ offs, ာ s, ်ရယ်ဆိုတာကအဲ့ဒါဘာလဲလက်ချက်လဲဆိုရင်အဲ့ဒါတဏှာရဲ့လက်ချက်ပဲ။အဲကြောင့်ဘယ်တတဝါဘယ်ဖြစ်ဖြစ်ဘလောက်ပဲဒုက္ခတွေရောက်နေလို့ရောက်နေရောက်နေပါစေနောက်ဘုဆုံးဟိုချင်မရှိလက်မရှိဘလောက်ပဲသူတို့ဟိုစင်စင်ရဲရဲနဲ့ရှင်တန်နေရပါစေဘုနော်အဲ့ဒီဘဝကတရားမှအောင်သူတို့အယံကြောက်တယ်။အဲ့ဒါဘာလဲဆိုရင်တတ်တတာတတ်တတာဘိနံတိနေတယ်နော်ဒါကကိုကဒီအားလေးကိုနားလည်ထားမှာတခြားကြတော့နားမလည်တဲ့အခါကျတော့အိုးသူတို့ ဟိုကြည်ပောင်းကွာဆင်းရလိုက်တာဒီဝက်ကမြဲမြဲကြွပြီးပါတော့ဆိုပြီးတော့အဲ့ဒါသွားပြီးတော့အဲတော့ဟိုဝှ့ကြွတော့အဲ့ငါချွတ်ပေးမှချွတ်မှာပဲဟဲ့ဆိုပြီးတော့သွားပြီးတော့ဝှ့ချွတ်ပေးတယ်ဆိုပြီးတော့နော်ဟိုသွားပြီးတော့အဲ့တပ်ပေးတာမျိုးတွေဗါတယ်ပါလောက်တော့တယ်မန္တကေရတော့အဲ့ဒါလည်းပဲပါနာတိပါတာပဲအချို့မိဘတွေဘာမှမသိတော့တဲ့အချိန်မှာဟိုအဲ့သူဒီတိုင်းထားလဲပဲဟိုခံစားနေရမဲ့ဒီလိုဆေးထိုးလိုက်မယ်ဆိုပြီးတော့ဒီလိုတွေနော်လောက်တဲ့တယ်ဗောနော် ဟာဝို့ကြွသွားတာဗောဆိုပြီးတော့မတင်ကုလိုရတယ်လို့ပါလို့ ਨੇ အဲ့ဒါဝို့ကြွတာမဟုတ်ဘူးအဲသာသမိဆိုရင်ဒါဟိုပင်စာနန္ဒရိယကံအထိကိုရောက်သွားနိုင်တယ်။ဒါတတတတတဗိနန္ဒီနီဆိုတာကသူတို့ဘယ်လိုဘွားမျိုးပဲရောက်ရောက်သူတို့ဘွားဥမဖွေးပင်လေးမသာဟိုမေဝါဝရာစားပြီးတော့ရှင်တန်နေရတာအယိုးနဲ့အရေးပဲရှိတယ်။အဲ့မှာသူလည်းပဲတရမှကြောက်တာပဲဗော။အဲဒါကြောင့်မို့လို့အဲ့ဒါကိုသူကတတတတတဗိနန္ဒီလို့ခေါ်တယ်။ဒါတဏ္ဍာရဲ့ ဘာဝတုံးခုပေါ့ပောနောဘဝိကာသူကဘဝတိုင်းဘဝတိုင်းကိုဒီပြဏာကိုသူ့ကိုအမြဲမဖြတ်တဲ့မြဘဝတွေကိုထက်ခါထက်ခါဖြစ်အောင်လုပ်နေမှာနောက်ဘဝဆိုတာအတာထာဒီဘဝတစ်ခုအတွင်းမှာပဲလူစိုးလူကောင်းလူယုတ်မှရက်ဆက်သူလိင်ညာသူအပေါင်းဆောင်လို့ဆုံးဘဝမျိုးစုံဖြစ်အောင်လုပ်မယ်ပြဏာကအပောနောဘဝိကာပဲအဲတော့နန္ဒီရာကတဟဂတာဘယ်အာယုံပဲတွဲတွဲဆက်လိုက်ဟိုဆက်လိုက်လဲကြိုက်တယ်အရင်လဲကြိုက်တယ်ကုန်းလဲကြိုက်တယ်ဘလိုအာယုံမျိုးကောင်းတဲ့အဆင်လဲကြိုက်တယ် ကောင်းတဲ့အတန်လဲကြိုက်တယ်ကောင်းတဲ့အနဲ့အကုန်လုံးကြိုက်တာနန္ဒီရာကသဟခတာပဲတတတတတတဘိနန္ဒီနီဟောဘလောပဲဆင်းရဲဒုက္ခရောက်နေတဲ့ဘဝမျိုးပဲဖြစ်ဖြစ်တို့ဖြစ်ရဘဝမှာတော့တို့ပျော်ကြရတယ်ဗောနော်ဒါတော့ဟိုပုံမြင်ဇလန်းနေကြောက်မဲ့ဆိုရင်တော့ရှိပါလိမ့်တဲ့ဟိုအတက်ကဘရင်တို့ဒီအတက်ကဘရင်နဲ့ဟိုနှွားရှိပိုးမ ాయి သူ့မိဖုရားကြီးပြီးတော့နှွားရှိပိုးမ ాయి ဖြစ်ခဲ့တယ် ရဘယင်းရတော့သူ့မိဘကြီးကိုအလောင်းမပြေနိုင်။နော်ဆေးစိမ့်ပြီးတော့တဆိုင်ဆိုင်ချီနေတဲ့နေရ့ဘိုးမိဘကြီးသေပြီးတော့ဟိုဟိုနွားချီပုံကြီးမှာနွားချီပို့မာကြီးဖြစ်နေတာ။အဲ့တော့သူ့ဘယင်းရအဖေလောင်းရသေရနေပြီးတော့မှဟိုတကိုးနဲ့ခေါ်ပြီးတော့မင်းဒီဘယင်းတိလာတိပါရတဲ့အရှင်ဘဝကကျမရယောက်ျားပါဗော။ဒီဘဝမဟုတ်မင်းတို့ချစ်သေးလား။နော်မေးလိုက်တဲ့အခါကျတော့ပို့ပို့မာကြီးကနေပြီးတော့နော်အသက်ကဘယင်းဆိုတာ အရင်ဘဝတုန်းကတော့သူ့မိမဖျက်ဖျက်တဲ့ကြောင့်ချစ်ခဲ့ပါတယ်ပေါ့ဒါနဲ့အခုချိန်မှာတော့သူ့နှလုံးသားထဲမှာမရှိတော့ပါဘူးပေါ့အခုနေမှာသူ့အောက်ကြတီ44 UC မှာရောဂါတခုခုဖြစ်လို့အသက်ကဘင်းရဲ့လက်ချောင်းသွေးနဲ့ခုမှအသက်ရှင်မှဆိုရင်တော့မူကိုယ်တိုင်းအဲ့ဒီဘင်းကြီးရဲ့လက်ချောင်းသွေးကိုရအောင်ယူပြီးတော့သူ့အောက်ကြကိုဖို့ယူပူွေးခြင်းမပါတယ်တော့ဆိုလို့အဲ့လိုပြောလိုက်တော့မှဘင်းကအမှဟတ်တက်ပွဲတာပေါ့နော်ဆိုလိုတာ၆တဲ့ဘဝမှာပျော်အောင်နေပျော်သွားတာပဲဒါတတ်တတာတတ်တတာဖိနန်တီနီဆိုရအဲ့ဒါပဲ ဝိနာကြာစီအောင်တော့ဖြစ်ရ بوا မှာပဲပြောပါတယ်တဲ့အဲဟုတ်ပြီဒါဆိုရင်အဲ့ဒီတဏ္ဏကသူอ่ะသူ့စွန်းအားကိုไลပြီးတော့ပိယဋ္တိတန်เนี่ยအဲ့တဏ္ဏကဘယ်နှမျိုးရှိလဲဆိုတော့ကာမတဏ္ဏဘဝတဏ္ဏวิบวตဏ္ဏသူရဲ့စွန်းအားကိုไลပြီးတော့အဲ့ဒီတဏ္ဏက3မျိုးရှိတယ်တဲ့ဟာသူစွန်းအားအလိုက်ဟော3မျိုးအဲ့နံပါတ်1ကဘာတဏ္ဏလဲဆိုရင်ကာမတဏ္ဏ ကာမတဏဆိုတာကတော့အခုနလိုဒီနန္ဒီရာဂတဟထတာလို့ပါပဲ။ဟောဒီအယုံတွေကိုအယုံမှန်သမျှကိုအကုန်လုံးတွဲတာတတ်မှတ်တာဒါကာမတဏပဲ။ဟောအယုံ၅ပါးကာမဂုံတွေအကိုတွဲတာနှောင်းကောင်းကောင်းစားခြင်းကောင်းကောင်းအိပ်ခြင်းကောင်းကောင်းနေခြင်းကောင်းတာလေးနှာထောင်းခြင်းကောင်းနာမှန်သမျှကောင်းတဲ့အယုံမှန်သမျှအကုန်လုံးချိန်နှက်တတ်တာခံစားနေတာအကုန်လုံးကာမတဏပဲလို့ ဒီရေမာစလေးကြိုက်တာကွန်ကြိုက်တာအရာကြိုက်တာကိုရီးယားကကြိုက်တာအကုန်လုံးပါတယ်ကာမတဏထဲမှာကာမဂုံတာတွေခံစားတဲ့တဏ္ဏမန္တမဒီကာမတဏပါဒါနောက်တစ်ခါဘဝတဏနော်ဒီဘဝတဏနဲ့ဝိဘဝတဏအဲ့တော့ဒီဘဝတဏနဲ့ဝိဘဝတဏကြာတော့ तू ဟာဘဝတဏဆိုတာက तू ဟိုတတတ္တာဒိဋ္ဌိနဲ့ရှင်တွဲပြီးတော့ဖြစ်တဲ့တဏ္ဏ ဝိဘဝတဏဆိုတာကတို့ကအုတ်စေရာဒိဋ္ဌိနဲ့ရှင်းပြပြီးတော့ဖြစ်တဲ့တိုင်။အဲ့တော့တို့ဟိုတတ္တရာဒိဋ္ဌိနော်ဒီတတ္တရာဒိဋ္ဌိအုတ်စေရာဒိဋ္ဌိဆိုတာကနော်တတ္တရာဆိုတာကတို့ကဆက်တာ။ဘဝဆက်တာပေါ့။အုတ်စေရာဆိုတာကဒီပြတ်တာကိုပြောတာပေါ့။အဲ့တော့ဒါနော်ဟိုပြောရမလားဥစဉ်တော့ဒီခန္ဓာကိုယ်တဲမှာ ဒီတဏှာနဲ့ပတ်သက်ပြီးတော့ပြောမှာဆိုရင်ဒီဥစ္စံတို့ဒီခန္ဓာကိုယ်ရဲ့မှာလူတိုင်းလူတိုင်းဟာဒီအတ္တအတ္တကောင်းလေးရှိတယ်ဆိုတော့အယူအစအရှိကြတယ်เนาะဟိုအတ္တကောင်းလေးအတ္တကောင်းလေးလိတ်ပြဝိညာဉ်ကောင်းလေးဆိုပြီးတော့အတ္တကောင်းလေးပေါ့ဒါကြောင့်မလို့သိပြီဆိုရင်ဟာအတ္တထွက်သွားပြီးအတ္တထွက်သွားပြီးလို့ပြောကြတာပေါ့အတ္တတို့လိတ်ပြတို့ဝိညာဉ်တို့အဲ့တော့အဲ့ဒါနဲ့ဒီမှာလည်းနည်းနည်းလေ ဒါညဒီတက္ကမတယောက်နေဖို့ရေပေါ့။ဒါလဲဆိုရင်ဒီမှာဝိညာဉ်ပေါ့။နော်ဒီဘက်ကအဲ့တော့ဝိညာဉ်မှာဒီလိုရေးတဲ့ဒီလိုရေးတဲ့ဝိညာဉ်ရှိတယ်။ဒါဝိညာဏနော်နောက်တစ်ခုဒီလိုရေးတဲ့နော်ဒီလိုရေးတဲ့ဝိညာဉ်နော်အဲ့အဲ့လိုဝိညာဉ်ပေါ့နှစ်ခုရှိတယ်ပေါ့။အဲ့နှစ်ခုက ဘာထုလေတဲ့အမ်ဘာထုလဲလို့ညဖရတဲ့မခတာအဲဦးဇင်းအဲ့ရစာရီပို့ပို့လိုက်တာဦးဇင်းလေဒီလျက်ဒီဘဖက်လိုက်ရချို့ကျတော့ဘာရည်မနဲ့မသိဘူးဒီဖောက်อ่ะလေမမှန်ဘူးပေါ့မှန်တယ်အခါကျတော့ဘာရည်ကြီးလိုက်မှလည်းမသိဘူးအဲ့တော့ဟိုအဖြစ်ရင်အဲ့ဒီမှာပြိုပြရမယ်ပြာအချင်းဖရတဲ့ပေါ့နုပ်ဘဝိကာလိုမဖားရတာကဝက်လိုကန့်တိုက်ချက်ရှိသေးပါလားဖရတဲ့ ဒီမှာလေသူအားလုံးကိုကြည်လိုက်လေပောနောဘဝိကာလို့ပဲတခြားကြတော့ပောနောဘဝိကာဆိုပြီးတော့ဒီဘက်ကဟိုဘတ်တချိုင်းเนะဒီပါဠိလေးကိုပြောတာထင်နေနော်ကဝက်လေဟုတ်လားဒီဒီဒီစကားကိုပြောတာလားပောနောဘဝိကာလို့မဖတ်ရတာကကကဝက်လို့ကံတတ်ချက်ရှိလို့ပါလားဖရဲအရင်တခါဟိုဥစင်းတင်ဘူးတယ်လေဖရဲဟုတ်တယ်လေဒီမှာမှတ်ဖို့ဒီမှာဒီပါဠိကိုတေချာကြည့်လေဒီမှာ ပါဌ <OR> ာခ so, ျိုင်နဲ့ဘာဂုံနဲ့စင့်ထားရင်ပောနောဘဝိကသဝေရေချတတ်မြင်ကဖัจဝါဆွဲတဲ့အခုဒီမှာပါဌာချိုင်နဲ့ဘာဂုံစင့်တာဟုတ်ဘူးလေဒါတော့ဘာဂုံတစ်လုံးတည်းရှိတာသဝေရူပာပသောရေချပောသဝေရူနာငရေချနောပောနောဘာဂုံရေပပောနောဖဝိုင်လုံးတင်ဝိပောနောဘဝိကတိရေချကာပောနောဘဝိကာတချို့ဇာဟုတ်ဒီမှာဂျာတော့ပါဌာချိုင်နဲ့ဘာဂုံနဲ့နှလုံးစင့်တာရှိတယ် အဲအဲ့လိုနှလုံးဆင်းသွားပြီဆိုရင်တော့သူကပောနောဘဝိကာမဟုတ်တော့ပောနောဘဝိကာတဝေရေချတတ်မြင်ကဖတ်ကြဝါဆွဲတန်းဆိုပြီးတော့အဲမဲ့အခုဒီမှာကဖတ်တဲ့ချက်เนี่ยဘာကုန်းဆင်းတာမဟုတ်တဲ့အဲ့တို့ကြောင့်မဟုတ်လို့တနည်းအားဖြင့်ဘာကုန်းတစ်လုံးတည်းရှိတဲ့အဲ့တို့ကြောင့်ပောနောဘဝိကာပဲဒါအဲ့တခြားဇာတ်ဝတ်ဒီမှာပောနောဘဝိကာလို့ရှိရှိမယ်ဖတ်တဲ့ချက်เนี่ยဘာကုန်းနှလုံးဆင်းနေမြဲအဲ့လိုဆင်းတိုင်းတော့သူကပောနောဘဝိကာ အဲနှလုံးမစင့်ပဲနေအခုဒီမှာဘာကုန်းတစ်လုံးတည်းရှိရတဲ့အဲ့လိုじゃမလို့သူ့ကိုပောနဘဝိကလို့ပဲဒီလိုပဲဖတ်တယ်ပေါ့။ဟောဒါဘလိုပဲရှိရှိဒါအထိပ္ပယ်ကတော့အမှန်ဟိုပါဠိရတာသူကအမူပွဲအနေနဲ့အဲ့လို၄ရှိမှာအထိပ္ပယ်ကတော့အတူတူပဲပောနဘဝိကလို့ပဲရှိရှိပောနဘဝိကလို့ပဲရှိရှိအထိပ္ပယ်ကတော့အတူတူပဲပေါ့နော်။ဟောလိုအဲ့လို มันบ่เว่นแน่เอ้อแล้วก็잣ก็นี่เติอลายไปปูပြီးတော့ဟိုနားเหลတယ်ဗောเนาะឆាប់ဓာတ်ទីຊုပ်ချက်ຊင်းပෝပြီးတော့ချက်ຊင်းเปี่ยวວ່າเนาะផាន់ວ່າလဲမမှန်တဲ့အခါญาတော့အဲ့တော့ခုနပြောတဲ့ဟာလေဇာတိญาဒီဘက်ကဒီဝิญญาณเนาะဒီလိုဝิญญาณဒီလိုရေးတဲ့ဝิญญေအဲ့တော့ခါเนาะဒီလိုရေးတဲ့ဝิญญေရဲဆိုပြီးတော့အဲ့သူอ่ะဝิญญေနှစ်ခုအဲ့ဘယ်လိုထူးလဲဗောเนาะအဲ့ဒါဆိုရင် ဘယ်လိုပြောရမရောဆိုရင်ဒီဘက်ကဟိုတူတယ်လို့အတူတူပဲလို့ပြောရမယ်ဥစဉ်တို့ခုနကတော့ဥစဉ်ပြောနေတာခုနကဗာနဲ့ဆက်တာလေဆိုရင်ခုနတော့အတ္တနော်အတ္တလိပ်ပြဝိညာဉ်အဲဒါကတော့သူကအတ္တကိုကိုးစားပြုပြီးတော့ပြောတဲ့စကားလုံးနေတယ်ဒီမှာဒီလိုလေးတုံးတာအတ္တလိပ်ပြဝိညာဉ်အဲ့တော့ဒါဆိုရင်အတ္တဆိုတာကလေပဲ ထင်ရှားရှိတဲ့အတ္တနဲ့ထင်ရှားမရှိတဲ့အတ္တဆိုပြီးတော့နှစ်မျိုးရှိတယ်။ထင်ရှားရှိတဲ့အတ္တဆိုတာဥဒ္ဒေခနာဂူထဲမှာခန္ဓာကိုယ်ဒီရုပ်တရားကြီးကိုရှင်သက်ဆိုတဲ့ဇီဝိတာယုကအစိုးရတယ်ပေါ့။စောင်းဆောင်တယ်ပေါ့။နော်ဒီဇီဝိတာယုစောင်းခေါတဲ့အတွကြောင့်မို့လို့ခန္ဓာကိုယ်ကြီးကအဲကျန်းကျန်းမာမာနဲ့ရှိတယ်ခန္ဓာကိုယ်မှာဇီဝိတာယုကြီးအားနေလာပြီးချွေးရင်းသွားပြီးဆိုရင်ခန္ဓာကိုယ်အဲဒါဆွေးမြေ့ပြီးတော့လူနာယောဂါဆိုပျက်စီးသွားမယ်။အဲကြောင့်ဇီဝိတာယုကဒီခန္ဓာကိုယ်ကို ဆောင်ရှောက်နေတဲ့အတော့ကြောင့်မို့လို့ဇီဝိတရုပ်ကိုရုပ်တက်လို့ခေါ်တယ်။အဲနောက်တစ်ခါဒီစိတ်နန္တရာကိုင်းတို့ဒီမှာဒီသဘာဝရှိတဲ့တာရနာစေတသိက်5ခုထဲမှာဇီဝိတန်တေဆိုတဲ့စေတသိက်လေးပါတယ်။နန္ဇီဝိတာပေါ့ဇီဝိတန်တေစေတသိက်ပါတယ်။သူ့ကိုကြတော့နန္တရာတွေကိုဆောင်းရှောက်တဲ့အတော့ကြောင့်မို့လို့နန္တတ်လို့ခေါ်တယ်။ဇီဝိတန်တေနော်အဲဒီနန္တတ်ဆိုတာလည်းပဲခုနကတော့ဇီဝိတာရုပ်ဆိုတဲ့ရုပ်တက်ရဲ့ ဇေဝိတ္တတေစေတေတဲ့ဆိုတဲ့နန္ဒရဲ့အဲဒီနှစ်ခုကထင်ရှားဟိုထင်ရှားရှိတဲ့အသက်အဲဒီရုသနန္ဒထင်ရှားရှိနေတဲ့အတော့ကြောင့်မို့လို့ဒါဦးဇင်းတို့တွေကအသက်ရှင်တဲ့ပုံစံတွေဆိုပြီးတော့ဒီလိုပြောအခုလို့တွားလာပြောဆိုလို့ရတာပေါ့အဲဒီရုသနန္ဒမရှိတော့ဟိုချုပ်သွားပြီးဆိုရင်ဒါလူသေးကောင်းလူသေးဖြစ်သွားပြီပေါ့ဒါကြောင့် in ဇေဝိတ္တရုပ်ရဲ့ဇေဝိတ္တရှင်ရှင်တသိက်ရည်ဒီထင်ရှားရှိတဲ့အသက်ရုသနန္ဒအဲအခုဒီ အတ္တလည် ye, ata, haya, tai, da, းပြဝင်ဆိုပြီးတော့ဒီမှာအတ္တကိုကိုးစားကြည့်ပြီးတော့သုံးတဲ့ဒီအတ္တဒီအတ္တဆိုတာကဒါသင်္ချာမရှိတဲ့အတ္တဗျာဘုရားဝါဒမှာအတ္တဆိုတာလည်းမရှိဘူးအနတ္တဆိုတော့ဒီအတ္တဒီဒီအတ္တကိုကိုးစားကြည့်တာအာအတ္တထွက်သွားပြီအတ္တငင်နေတယ်ဒါဒီလိုစကလုံးနေတာဒါသင်္ချာမရှိတဲ့အတ္တပဲเนาะဒါဆိုရင်ဒီအတ္တဆိုတာကသင်္ချာရှိတဲ့အတ္တသင်္ချာမရှိတဲ့အတ္တနှစ်မျိုးရှိတယ်အဲ့လိုပဲ ဒီဝိညာဉ်ဒီဝိညာဉ်အဲ့တော့ဝိညာဉ်ဆိုတာကဥဉ်တို့ပရမထတရား၄၀ထဲမှာစိတ်စိတ်ဆိုတာကဟိုအယုံကိုတိတတ်တော့ကြောင်းစိတ်အယုံကိုဉာဏ်သိတတ်တော့ကြောင်းစိတ်အဲ့တော့ဒီဝိညာဉ် ਨੇ ဒီဝိညာဉ်ကအတူတူပဲအယုံကိုသိတတ်လို့စိတ်ခေါ်တာဒိဋ္ဌိပဲအတူတူပဲအာရမဏဝိဇာနာတိတိဝိညာဉ် ਨੇ အယုံကိုသိတတ်တဲ့အတော့ကြောင်းလို့စိတ်လို့ခေါ်တယ်ဟောအဲ့ဒါဆိုရင်ဒီမှာ ဒီဝိဉဉ္ဉ်ပရမထတရားတွေထဲမှာပါတဲ့ဒီဝိဉဉ္ဉ်ကစိတ်ကိုဟောတယ်။နော်ဒီဝိဉဉ္ဉ်လေးဒီဒါပရမထတရား၄ပါးထဲမှာစိတ်ကိုဟောတာဖြစ်တဲ့အတော့ကြောင့်မို့လို့အမှန်တကယ်ထင်ရှားရှိတဲ့ဝိဉဉ္ဉ်နော်အမှန်တကယ်ထင်ရှားရှိတဲ့ဝိဉ္ဉ်ဟောတာဆိုဒီအတ္တလေးပါဝိဉ္ဉ်လေးပါဆိုတာကတော့သူကဟိုလေးပါកောင်းလေးတွေကကိုဒီပြန်ဝဲပြီးတော့တွားလာနေတာနော်အဲ့လိုပဲဒီအတ္တဆိုတာလည်းပဲဒါဥဉ်းတို့ ဒီတို့သူရောကိုပါဆိုလိုဒီခန္ဓာကိုယ်ထဲမှာအတ္တကောင်လေးရှိတယ်အဲအဲ့ဒီအတ္တကောင်လေးကသူကခန္ဓာတွေဒါတခုပြီးတခုတခုပြီးတခုပျောင်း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 သွားတာသူကတော့မပြောင်းဒီဘဝခန္ဓာကြီးကဟောင်းပြီးတော့ပျက်စီးသွားပြီဆိုရင်အဲ့ဒီခန္ဓာကြီးကိုစွန့်ပြီးတော့သူကနောက်ခန္ဓာတစ်တခုကိုလူခန္ဓာနတ်ခန္ဓာဗြဟ္မာခန္ဓာကွေးခန္ဓာသတ္တဝေရှင်အပေခန္ဓာအဲ့ဒီခန္ဓာတွေဒါတခုပြီးတခုကြာဟောင်း ပြီးတော့ပြောင်းသွားမယ်အဲ့ဒီအတ္တကောင်လေးကတော့လုံးဝမပြောင်းလဲနေအဲ့ဒီခန္ဓာរីနောက်ကိုနော် sorry ဟိုတက်ဟိုလုံးဝမပြောင်းလဲနေတယ်သူကအမြဲတမ်းဟိုခန္ဓာနဲ့အတူရှင်တွဲရှိနေမှာပေါ့ဆိုလိုတာကတဏ္ဍာရှိတဲ့လောက်ခန္ဓာကလည်းရှိနေမှာအမြဲတမ်းဆက်သွားနေလားအဲ့အဲ့လိုယူစားတယ်နော်အဲ့လိုပဲဒီလက်ညှာကောင်လေးကလည်းပဲဒီအတ္တကောင်လေးကခန္ဓာរីလေးတော့တောက်လျှောက်သွားနေတယ်လို့ပြောလို့လက်ညှာလေးကလည်းသူကအဲ့သူကအဲ့လိုပြောင်းဝဲနေတာဟိုတင်းစားပြီးတော့မှအဲ့အတ္တလေးကို ၄ပြောင်းအောင်ဆိုပြီးတော့အဲ့လိုသုံးတာ။အဲ့ဒီဝိညာဉ်ဆိုတာလည်းပဲအခုနကပြောလို့ဒီအတ္တကောင်လေးကိုပူဇားပြပြီးတော့သုံးတာ။အဲ့ဒီဝိညာဉ်ကလည်းကြွားပါပဲလို့ဆိုရင်ထင်ရှားမရှိတဲ့ဝိညာဉ်။အော်ထင်ရှားမရှိတဲ့ဝိညာဉ်ဒါကြောင့်မို့လို့ဟိုရုပ်တန်နတ်ကထင်ရှားရှိတဲ့အတ္တဒီအတ္တကိုပူဇားပြပြီးတော့အခုအားလုံးပြောဆိုနေတဲ့အတ္တသေးဝါးပြီးအတ္တထွက်သွားပြီးအတ္တငင်နေပြီးဆိုတော့ဒီအတ္တကလုံးဝထင်ရှားမရှိတဲ့အတ္တ အိမြာဆိုတာလည်းပဲခြင်ရှားမရှိတဲ့ခြင်ရှားမရှိတဲ့ဇာခပဲဒီအတ္တကိုကိုစားသူတဲ့ဝိညာဉ်ဒီခြင်ရှားမရှိတဲ့ဝိညာဉ်ဒီပရမထရား၄ပါးထဲမှာစိတ်ကိုဟောတဲ့ဝိညာဉ်ဒီခြင်ရှားရှိတဲ့ဝိညာဉ်နော်ဒီဝိညာဏနဲ့ဒီနာခြင်းနဲ့တသက်ဝိညာဏတွေကစိတ်ကိုဟောတာချင်းအတူတူပဲစိတ်ကိုဟောတာချင်းအတူတူပဲပေါ့အဲ့တော့ဦးဇင်းပြောတာကလည်းလည်းဒီတစ်ခါကျရင်ဟိုရောရင်ရောနေကြပေါ့နော်ဒီနာမလိန်လေဒီပြန်လေးပါ ပြန်မေးလို့တည်တဲ့လို့တော့ဥစဉ်ပြန်ပြီးတော့ရှင်းရမယ်။အဲ့တော့အခုနကဇကားလေးဆက်ပြောရမယ်ဆိုရင်ဒီဘုရားကဒီဘဝတဏနာဆိုတာခုနခန္ဓာကိုယ်ထဲမှာအတ္တကောင်လေးရှိတယ်။ဒီအတ္တကောင်လေးကကဘယ်တော့မှသူကဟိုပျက်စီးသွားတယ်ဆိုတာမရှိဘူး။ခန္ဓာတွေသားတစ်ခုပြီးတစ်ခုပြောင်းသွားမယ်။လူခန္ဓာ၊နတ်ခန္ဓာ၊အာမခန္ဓာ၊အပေခန္ဓာပြောင်းသွားမယ်။သူကတော့လုံးဝပျက်စီးသွားတယ်မရှိဘူး။ဒီခန္ဓာဟောင်းရင်နောက်ခန္ဓာအတစ်တွေသူကတောင်းကြောင်းပြီးတော့သွားမယ်။ တဏှရာရှိတဏှရာရှိတဲ့တော့ခန္ဓာလည်းရှိနေမယ်ဆိုပြီးတော့သူကဟိုဘဝကိုအဆက်ဘဝဆက်အနေနဲ့ယူရတာဘဝဆက်အနေနဲ့ယူတာအဲအဲ့ဒါမျိုးကြတော့သူကတတတတဒိဋ္ဌိလို့ခေါ်တယ်နော်တတတတဒိဋ္ဌိဘဝဆက်အနေနဲ့ယူတာအဲ့လိုသူကကြတော့အဲ့လိုဒီအတ္တကောင်လေးကအမြဲတမ်းဘဝနောက်ဘဝတွေလည်းအမြဲတမ်းရှိနေမှာတော့ယူရတာဖြစ်တဲ့အခါကြတော့သူကဟိုနောက်ဘဝရောက်တဲ့အခါမှာအဲကောင်းကောင်း เนียအောင်ก้องๆซ่าอองก้องๆขั้นซ่าอองဆိုပြီးတော့နောက်ဘဝတဏ္ဏဘဝကောင်းစားရေးတူတာเนาะဒီကောင်းစားတဏ္ဏဘဝမှာကောင်းကောင်းမွန်မွန်ခံစားခြင်းเนี่ยတဏ္ဏเนี่ยえတူတာကုသိုလ်ကောင်းမှုတွေပါလေလို့တယ်ဘယ်ဥပမာတော့အာလုံးပဲဒီဟိုနတ်ပြရောက်ရှင်လို့တွေ့တယ်えနောက်ဘဝちょなအမျိုးမျိုးချင်းလို့လို့တယ်ဆိုတာဒါခါလဲဆိုရင်တတတတဒေတိပဲเนาะအဲ့ဒီတတတတဒေတိเนี่ยရှင်တွေ့ပြီးတော့ဖြစ်တဲ့တဏ္ဏကြီးအဲ့ဒါဘဝတဏ္ဏပဲ นะบวะสัตตนะปออะดาบวะสัตตนะอะตะกะที่วิบวะตนะตะวิบวะตนะဆိုတာကတော့ तू อ่ะခုနစန့်ကျင်ဘက်ပေါ့တတ္တဓာဒိဋ္ဌိ तू ဟိုဩစေဒဒိဋ္ဌိเนี่ยအဲဩစေဒဒိဋ္ဌိเนี่ยရှင်တွဲပြီးတော့ဖြစ်တဲ့တဏ္ဏမျိုးเนาะအဲ့တော့ဒီဩစေဒဒိဋ္ဌိဆိုတာက तू อ่ะဒီလှရှိဘဝလှရှိခန္ဓာကနေပြီးတော့ तू อ่ะဖြတ်သွားရင် ตีวาบีဆိုရင်ပြီးวาบีနောက်ဘဘွားဆိုတာသူလုံးဝမရှိဘူးเนาะဟိုဒီဘွားမှာလည်းပဲဟိုเนาะဒီဘွားမှာကောင်းတာတွေเนาะဒီဘွားမှာကောင်းတာတွေซูတာတွေအများကြီးသူတို့လုပ်ထားတယ်ဒါပေမဲ့ကောင်းတာတွေဘယ်တော့ပြဒီဘွားမှာလုံနေပြစေအဲ့ဒီကောင်းကျိုးတွေကိုနောက်ဘဘွားသူอ่ะနောက်ဘဘွားမရှိဘူးလို့ယူထားတဲ့ပုံစံဆိုတော့ဒီဘွားမှာဘယ်တော့ကောင်းတာတွေလို့အဲ့ဒီကောင်းကျိုးတွေကိုနောက်ဘဘွားမှာလုံးဝမခံစားရဘူး အဲ့ဒီဘဝမှာမကောင်းတာတွေဘလောက်ပွဲလှုပ်လှုပ်အဲ့ဒီမကောင်းမှုရယ်စိုးရိုးတွေကိုနောက်ဘဝမှာလုံးဝမခံစားရဘူးအဲ့တော့ဘာလို့လဲဆိုတော့ဒီဘဝတစ်ခုတည်းပဲຢູ່อ่ะလူอ่ะတည်ရင် तू อ่ะတီတီပြတ်ပြီဘာမှမဖြစ်တော့ဘီမီဥစ္စာဖြစ်သွားပြီအဲကြောင့်မလို့မသေးခင်မှာဟိုကြိုက်တာဟိုလှုပ်ကိုလှုပ်ချင်တဲ့ဟာကိုလှုပ်နောက်ဘဝတော့ तू อ่ะလုံးဝစိတ်မခံတော့ဟိုအယူဝါဒပေါ့နော် အဲ့ဒါဆိုနောက်ဘက်ကဘို့လက်သင့်မခံလို့ဆိုမှတော့ဒီဘက်ကောင်းစားကြီးပဲဒီဘက်ကောင်းစားဖို့အတွက်ဆိုရင်သူကနောက်ဆုံးဘုံပေါ်ပြောရရင်အဲမိဘအသက်ဆိုရင်လည်းသူကတတ်မှာပဲ။ဘာလို့လဲဆိုတော့နောက်ဘက်ကမရှိဘူးဆိုတဲ့အရှည်ဥပ္ပဒေတဲ့အထိကသူမှရှိနေတာပေါ့။အဲတော့ဒီဘက်ကောင်းစားကြီးအတွက်ပဲသူကဟိုဒီဘက်အကောင်းဖို့အတွက်လှုပ်ပြီးဆိုမှတော့သူဒီအဲပြောမယ်ဆိုရင်တော့ဒါကောင်းတာနဲ့မကောင်းတာမကောင်းတာပို့ပြီးတော့လှုပ်ဖို့များပါပဲ။ဒါဆိုနောက်ဘက်ကသူကအယုံကြည်မရှိဘူး။အဲတော့မကောင်းတာလှုပ်ပြီးဆိုရင်အဲ့ဒီဒီဘက်မှာသူလှုပ်တဲ့နော်အဲ့ဒီ တူပေါ်ကကောင်းစားဖို့အတွက်သူပျော်ဖို့ပါဖို့အတွက်လှုပ်တဲ့အလုပ္ပံလည်းမြာအဲ့ဒီအလုတွေနဲ့ရှင်တွဲပြီးတော့ဖြစ်တဲ့တဏှာမျိုးเนาะအဲအဲ့ဒါကိုအုတ်စေတာတိတိနဲ့တနည်းအားဖြင့်အုတ်စေတာတိတိအပေါ်မှာတွေ့တာမှတ်လို့တဏှာမျိုးအဲ့အဲ့ဒီတဏှာမျိုးကိုကြတော့ဝိဘဝတဏှာလို့ခေါ်တယ်เนาะကာမတဏှာဘဝတဏှာဝိဘဝတဏှာဒါဒီနေ့တော့ရှင်းဆေးပါလို့မရေးမှားကြလေးနည်းနည်းလေးပြန်ပြီးတော့ဆက်အောင်ပေါ့เนาะ